တရားတော်နာကြောင့်ရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့တစ္ဆာတရားများကိုနားလည်နားနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမဆွတ်ကြခြင်းကိုဒုက္ခကိုလက်ဆက်သိအောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှင်ဦးစွာမေတ္တာပို့သပေးလိုက်ပါเนาะမှန်ပါပါဘုရားသစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကုဗယံမူညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိရင်အောင်မြင်တော်မူပြီးသတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စေတော်တို့ကိုတိုက်ကြွတော်မူ၏ထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုဏ်တော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၏ဆုံးမတော်မူသည့်အတိုင်းလိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အားခြင်းဆောင်သူတို့အလျောင်းအခါမနစ်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့ပေါင်2559ခုနှစ်တိုင်တိုင်အကျိုးရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောသင်္ကန်းသင်္ကာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်လကွာဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီပေါင်းတော်ကောင်းတို့အားလည်းယခုကဲ့သို့တပန်းပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြတွင်သင်ဆုံးမပြီတော်မူခဲ့ကြသောဘဝတပန်းတို့ွယ်လွန်လိမ့်စရောက်သွားကြပြီဖြစ်သောမွေးကဖာရှင်ကျေးဇူးရှင်နှင့်မွေးသမီးရှင်ကျေးဇူးရှင်ကြီးတို့၏ကိုယ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတ္တဘုဂုတ်ဆရာတော်ဘုရားကြီး၏သီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆတ်သောအဖြစ်၎င်းဥဇင်းဤမြတ်မောက်တို့ယနေ့တရားနာကြောက်ရောက်လာကြသောသံတရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားသွားမယ်ဓမ္မကုသနိယဓမ္မဒေသနာယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်သဗ္ဗဒါနံဓမ္မဒါနံစိနာတိသဗ္ဗရတ္တောဓမ္မရတ္တောစိနာတိသဗ္ဗရတ္တေဓမ္မရတ္တေစိနာတိသဗ္ဗဒါနံအလုံးစုံသောအလူကောင်းမှုတို့တွင်ဓမ္မဒါနံတရားအလူသည်သာလုံးကောင်းမွန်၏သဗ္ဗရတ္တောအလုံးစုံသောအယတာတကအယတာတို့တွင်ဓမ္မရတ္တောတရားအယတာသည်စိနာတိသာလောကောင်းမော်၏သဗ္ဗရတ္တိမွေလျောခြင်းတကမွေလျောခြင်းတို့တွင်ဓမ္မရတ္တိတရားဖြင့်မွေလျောခြင်းသည်စိနာတိအောင်နိုင်၏ဟူ၍မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဆုံးမထားရရှိနော်အရိတို့ဗုဒ္ဓဘာသာ၏ပခုတ်ကူမျိုးစုမျိုးသားတွေကရှိကူမြတ်စွာဘုရားပူဇော်တဲ့ပွဲမှာဘာနဲ့ပူဇော်ကြ။သာမန်ရေတော်ပါဘုရား။အဲ့တော့ဘုရားတို့တော်ကောင်းတို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအနှစ်သက်တော်မူဆုံးပူဇော်ခြင်းဟာလေ
တရားနဲ့ပူဇော်ခြင်းလို့မှတ်ရတယ်။မှန်ပါဗျာ။မြတ်စွာဘုရားဘလောက်လဲပြောဘလောက်ပြောထားလဲဆိုတော့ငါ့ဟူတဲ့။သောတေငံကြောင့်စေပစ္စည်းလေးပါးနဲ့ပူဇော်တာထက်ငါ့ရဲ့အဆုံးအမတရားတွေကိုလိုက်ညာရှင်းသုံးပြီးတော့တရားနဲ့ပူဇော်တာကိုပို့ပြီးတော့နှစ်သက်တယ်ချီးမွမ်းတယ်လို့မြတ်စွာဘုရားပြောခဲ့ဘူးပါ။မှန်ပါဗျာ။ငါ့ကိုကျေးဇူးဆက်ခြင်းတဲ့အာမိတ်တသောတေငံကြောင့်စေတွေနဲ့ပစ္စည်းလေးပါးနဲ့ကျေးဇူးဆက်ကြမယ်အစားတရားနဲ့ကျေးဇူးဆက်နိုင်အောင်ကြိုးစားကြမြတ်စွာဘုရားပြောတယ်နော်မှန်ပါဗျာဒါဒီနေ့ဦးသိလို့သတော်ကောင်းတို့ကမြတ်စွာဘုရားရဲ့အဆုံးအမနဲ့အညီပါနဲ့ကျေးဇူးဆက်ကြတရားနဲ့ကျေးဇူးဆက်ပါပါဘုရားတရားနဲ့ကျေးဇူးဆက်ကြမယ်အဲ့ဒါရှိကူမြတ်စွာဘုရားပွဲလုံးတာဘယ်နှချိန်ရှိပြီလဲတော့မသိဘူးပေါ့တရားပွဲကတော့ခုမှနှစ်ချိန်ပဲရှိပါသေးတယ်နော်အဲ့တော့တတိထားကြဖို့ရာရှိကကျေးဇူးရှင်လေလီဆရာတော်ဘုရားကြီးတို့ကဲ့သို့သောပညာရှိကြီးများကတို့မြန်မာလူမျိုးတွေရဲ့ဇယိုက်ဓလိထုံးစံဝါဒနာတွေကိုဆုံးမတဲ့အနေနဲ့တနစ်တခါငရဲဆရာလူရွာဘုရားပွဲတို့ဒီလိုတော့ဆုံးမခဲ့ဘူးဟုတ်လားမှန်ပါဗျာအဲ့တော့ဘုရားပွဲဘုရားပွဲလုပ်တာကအဓိကရည်ရွယ်ချက်ကတော့ဘုရားမြတ်စွာဘုရားကိုပူဇော်ဖို့လုပ်တာပဲ။ဒါပေမဲ့ဘုရားကိုလူများများလာအောင်လူစီအောင်ဆိုပြီးတော့ဓမ္မနဲ့မလျော်ညီတဲ့အလုပ်တွေပေါ့လေ။ပွားလမ်းသဘင်ဆင်းရင်ကျင့်ပါခြင်း၊လောင်ကစားပေါင်မွေးများထည့်ပြီးမဲဆွေခြင်းပေါ့လေ။အယက်သီးသာသောက်ဆန်းမှုရသောဆိုင်ရင်ထည့်ခြင်းပေါ့လေ။ပကုတ်ကူတော်မသိဘောအထက်ရှမ်းပြည်တော်တို့ဘုရားပွဲဆိုရင်အရင်ဆုံးရောက်လာတဲ့ဆိုင်ဟာအရက်ဆိုင်နဲ့လောင်ကစားဝိုင်းတယ်။အဲ့တော့ဘုရားပွဲလည်းပြီးရောဘုရားပပလည်းမှကျင်ကြီးကျင်ငယ်စွာအပြည့်နဲ့အတူပါကြံရဲဆိုအမိုက်ပြီးအပြည့်ကျန်ရဲ။ဟာဝိုင်းပူဇော်လိုက်တာဘာမျိုးကောင်းနော်။အဲ့တော့နော်ဘိုးမူဆယ်မှာဦးဇင်းတို့နေတော့ကမူဆယ်ဘုရားပွဲဆိုတလားလောက်ကြာတယ်ပါရိချာနေတလဲဆိုတော့ဂလုံးဂလုံးနေဒုံဒုံဒုံနေ၆ကောင်ကျင်နေ၈ကောင်ကျင်နေဖဲဝိုင်းနေအရက်ဆိုင်နေကတလကျော်ကျော်ကြာအဲ့ဒါဘုရားပူဇော်ကြတာဆိုတော့ဆယ်တော်ကြီးများဆုံးမတာဟာဆုံးမတယ်မဆုံးမတယ်ဆုံးမပါဘူးခင်ဗျာဒီတော့ဘုဇင်းတို့တို့ပြည်ထားရနော်မှန်ပါပါဗျာအဲ့တော့ဘုဇင်းမကြားမကြားပြောနေရှိပါတယ်ကျေးဇူးရှင်ကန္နာယုံဆရာတော်ဘုရားကြီးဆုံးမတော်မူခဲ့တဲ့ထဲကဘုရင်အလုံးမဲ့နှစ်သက်တဲ့ဆုံးမလေးတစ်ယောက်တပုတ်ပေါ့ဆရာတော်ကြီးဆုံးမတာအများကြီးပါအကုန်လုံးလည်းကောင်းပါလေအဲ့ဒီထဲကလည်းဘုရင်မှတ်မှတ်သားသားငယ်စဉ်တောင်ကြီးကလေးဘဝကလေးကကျေးဇူးရှင်မိဘနှစ်ပါးရဲ့ညွှန်ကြားမှုကြောင့်အိမ်ပါလေးရင်ဘာသာရေးစာပေလေးအဆုံးအမတွေကဖတ်ရှုရတဲ့အတွက်ကျေးဇူးရှင်ကန္နာယုံဆရာတော်ဘုရားကြီးရဲ့စာရင်းဟာငယ်စဉ်တောင်ကြီးကလေးဘဝကလေးကဖတ်ရှုပြီးဖြစ်ပါတယ်။အဲဒီကလေးကရင်ဗာလိချက်ခဲ့လေဆိုဆရာတော်ကြီးသုံးလုံးထားတဲ့သုံးလုံးလေးတစ်ခုလေးကဘဝနောက်နောက်ကောင်းချက်ကောင်းဖို့ပါတယ်။ဘဝနောက်နောက်ကောင်းချက်ကောင်းဖို့ပါဗျာ။အဲဒီသုံးလုံးလေးစဖတ်မိတဲ့အချိန်ကစပြီးကိုယ်စဉ်နှလုံးသားထဲမှာဆွဲမမတ်ခြင်းနဲ့ကြံခဲ့ဘဝနောက်နောက်ဦးဇင်းတို့တော်ကောင်းတို့ဘဝတွေဟာတနေ့ပြီးတနေ့ပြည့်ပြီးတည့်ရဲ့ရှိကိုခီးဆက်ပြီးမနေဘူးလားနေပါလေဗျာအဲ့ဒီခီးဆက်လာတဲ့အချိန်မှာဦးဇင်းတို့ဆိုတော်ကောင်းတို့ရဲ့အသက်အရွယ်တွေဟာတစ်ခီးပြီးပုံမင်းချင်းရည်ရွယ်ချင်းနောက်ဆုံးနာကျင်တက်ခဲခြင်းသိဆုံးခြင်းဆိုတဲ့စီကိုတရွိရွိသွားမနေဘူးလားသွားနေပါဗျာနောက်နောက်နောက်ကျရင်နှောင်းနှောင်းသွားတယ်မှန်ပါဗျာနောက်ရောက်သွားရင်နှောင်းသွားတယ်မှန်ပါလေဗျာငယ်ငယ်တုန်းကသတော်ကောင်းလို့ဆလင်းကားကြောင့်နဲ့ရွယ်ကအသိဉာဏ်နေနဲ့အခုဆလင်းကားကြောင့်နဲ့ရွယ်ကဉာဏ်ပညာထက်မြက်ပုံနဲ့အခုချိန်နဲ့ดูได้ละดูได้ครับดูတော့อายุชี้เนี่ยล่ะแม่เนี่ยญาณนี่แท้ล่ะล่ะท้ายน่ะท้ายครับครับกาลน่ะ
ငယ်တုန်းကကံထက်ကံထက်ဘယ်လိုဉာဏ်ထက်အသက်ကြီးလာတော့ကံလည်းမွဲဉာဏ်လည်းမွဲနောက်နောက်နော်အဲ့တော့တဖြည်းနောက်နောက်သွားခဲ့ရင်အကောင်းနဲ့ဆိုးอ่ะဘယ်တင်းကများဆိုးပါဘူးဗျာဉာဏ်လေးကိုသတိမမူမိကြတော့ငယ်စဉ်တောင်ကြီးကလေးဘဝအရင်မှာတို့ကအချိန်ကြီးချုံးလာတယ်ကောင်းတာလည်းမလုပ်နိုင်ဘူးမှန်ပါပါဘုရားမလုပ်နိုင်တော့ဘဝနှောင်းနှောင်းနှောင်းသွားရင်မကောင်းတာလည်းပဲပြောသွားတာမှန်ပါပါဘုရားအဲ့ဒီမှာဆရာတော်ကြီးကနောက်ပါသတိပေးလိုက်တယ်ကောင်းချက်ကောင်းဖို့ဆိုတော့ငယ်ငယ်တုန်းကအသိဉာဏ်နဲ့ကြီးလာတဲ့အသိဉာဏ်ကရင့်ချက်လာရမယ်ပြည့်စုံလာရမယ်ဘုသူတာတွေပြည့်စုံလာရမယ်စိတ်ကြခွန်အားတွေပြည့်ဝလာရမယ်အမြင်ချေလာရမယ်သဘောထားချိလာရမယ်စိတ်နှလုံးသားနှုတ်ညံ့သိမ့်ဝင်လာရမှာဒါငယ်တုန်းကတည်းကကြီးတဲ့စိတ်ဟာပိုကောင်းဖို့သိမ့်မသိသိပါပါဘုရားငယ်ကအမြင်နဲ့ကြီးတဲ့အမြင်ဟာပိုပြီးတော့စင်ကြယ်ဖို့သိမ့်မသိသိပါပါဘုရားအဲ့တော့ဦးဇင်းတို့တော်ကောင်းတို့တွေအဲ့ဒီလို့ပေါ့လေစနစ်တကျကိုယ်ကဝါကိုပြီးဆောက်ခြင်းအသိပညာမရှိကြရတဲ့အတွက်ဒီနေ့ဦးဇင်းတို့တော်ကောင်းတို့တွေမိမိကိုယ်တိုင်ရောမိမိပတ်ဝန်းကျင်မှာရောမိမိနိုင်ငံမှာရောပေါ့ဝါသနာပါတော့မပြောလို့ဖြစ်လို့ထည့်ပြောပြတယ်ဟုတ်ပါပါဘုရားယောဂကျုပ်နိုင်ငံကိုသိချက်ပါယဟန်တပါးအနေနဲ့ကိုယ်ပိုင်နိုင်ငံဆိုတာမရှိပါဘူးကိုယ်မျိုးကိုချက်ပါဒါပေမဲ့အမျိုးချက်တာသူများချက်ပုံလည်းတော့မတူအမျိုးဆိုတာကလူသားမျိုးနွယ်စုအလုံးကိုဦးစင်းကချက်တာပါပမာမျိုးကလာမျိုးကိုချစ်တာပေါ့ပါပါပါအဲ့တော့ကိုမျိုးဒီနိုင်ငံမှာနေကြတဲ့လူသားမျိုးတွေစုအားလုံးတိုးတက်စေခြင်းနဲ့ကြီးပွားစေခြင်းနဲ့ချမ်းသာစေခြင်းနဲ့အဆင့်တန်းမြင့်စေခြင်းနဲ့တကယ်တော့ယဟန်ဆိုတာကအမျိုးဆိုတာမရှိဘူးယဟန်မှာအမျိုးမရှိဘူးပါပါဗျာဘယ်အမျိုးကလဲယဟန်ဝတ်ဝဲသာဒီလွယ်ဝဖျားသားတော်ဖြစ်သွားရင်တန်းနဲ့ဖြစ်သွားရသော်ပြေပွင့်တော်မူခြင်းအိန္ဒိယမဇိမဒေသမှာအမျိုးစွယ်နဲ့ပတ်သက်ပြီးတော့ဗျမနာမျိုးနော်အဲခတ္တိယမျိုးဟုတ်ကဲ့လားဂဟပတိဇွေမျိုးသရောင်းသားမျိုးသူမျိုးနွယ်အလိုက်တော်၎င်းတခါလူဒန်းသားအလိုက်တော်၎င်းအမျိုးနွယ်တော်၎င်းလူဒန်းသားအဆင့်တန်းခွဲခြားမှုတွေရှိဘူးလားရှိပါဘူးခင်ဗျာအခုချိန်ကြီးရှိတော့မျိုးဆက်ခွဲခြားမှုတွေဒါပေမဲ့ဘုရားမြတ်စွာဘုရားကခတ္တိယမင်းမျိုးကဖြစ်တယ်။ဒါပေမဲ့မြတ်စွာဘုရားကြီးဘုရားဖြစ်သွားတော့မင်းမျိုးလို့ပြောစရာမလိုတော့ဘူး။ဒါကမြတ်စွာဘုရားရဲ့သားတော်ကြီးခံယူလာတဲ့အချိန်မှာလည်းမင်းမျိုးကပဲယဟန်ဝုဝယဟန်ကပဲပုံနာမျိုးကပဲယဟန်ဝုဝနော်ဘယ်မျိုးကသင်္ကန်းဝုဝဘုသူသားတော်ဖြစ်သွားလဲ။မျိုးနွယ်ဆိုတာရှိပါဘူး။အဲယဟန်တို့ချစ်စရာမျိုးမရှိပါဘူး။မှန်ပါဗျာ။ယဟန်မှန်ရင်ချစ်စရာမျိုးမရှိဘူး။ပါပါဗျာအဲ့တော့ကိုမိကိုနေတိုင်းနဲ့ကိုတကာတကမတွေကိုဒါအမျိုးလို့ပြောတာပါပါဗျာအဲ့တော့ဒီသွားသင်္ကန်းကျောင်းစီပစ္စည်းလေးပါဒါကတကမတွေကိုအစင်တန်းမြင့်စေခြင်းနဲ့တိုးတက်စေခြင်းနဲ့ကြီးပွားစေခြင်းဒါပေမဲ့အခုတို့နိုင်ငံတို့ဒီအတူနေကြတဲ့မျိုးနွယ်တွေရှိလိုက်တော့တိုးတက်နေတာမြင်ရတာဆုပ်ယုပ်နေတာဆုပ်ယုပ်နေတာပါဗျာဆုပ်ယုပ်ပြည့်ပြားနေတာဒီဒီကြီးပါရဲ့ဗျာ။ကျန်တာဘာဖြစ်လို့လဲဆိုတော့ဒီအဆုံးမှာဘဝနှောင်းနှောင်းကောင်းချက်ကောင်းဖို့ကိုစီကိုစီဘဝတွေကိုကောင်းတဲ့ကောင်းအောင်ကြိုးစားနိုင်ခဲ့ကြရင်ဒီပတ်ဝန်းကျင်ပြည့်စုံသွားတဲ့အကြောင်း။မှန်ပါတယ်ဗျာ။သဘောပါလား။မှန်ပါတယ်ဗျာ။အဲ့တော့ခုတရားဓမ္မတွေနဲ့ကျွန်တော်တို့ခြေစူးဆက်တယ်ဆိုတာကောင်းတဲ့ကောင်းစီခြေစူး။ကောင်းစီဟာလမ်းတွေမြတ်စွာဘုရားလမ်းညွှန်မှုရှိဖြစ်ရှိပါတယ်ဗျာ။အဲ့တော့အဲ့ဒီလမ်းညွှန်ထားတဲ့တရားတော်တွေကိုသူတော်ကောင်းဥစဉ်တို့တွေကသိအောင်လုပ်ပြီးတော့အဆုံးမတိုင်းကြည့်ပြန်အားထုတ်ကြမယ်ဆိုရင်တို့ဘဝတွေကောင်းတယ်ကောင်းတယ်ကောင်းပါပါဘုရားဘဝနှောင်းနှောင်းကောင်းတယ်ကောင်းဆိုတော့ဘဝတွေရှင်းချလာလာနဲ့မြတ်အစစ်တမ်းမြင့်တဲ့မြင့်လာရမယ်အဲ့တော့နောက်ဆုံးဥစဉ်တို့သူတော်ကောင်းတို့ဥစဉ်တို့ရဲ့ပန်းနိုင်ရပါလားအဲ့ဒါဒီမှရောက်နိုင်တဲ့ဘဝတွေကိုတဖြည်းဖြည်းလမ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 ်းတက်သွားနိုင်မှဒါဟာကိုယ့်ဘဝကိုထူထောင်နိုင်တဲ့လူကိုယ့်ဘဝကိုအတုံးချနိုင်တဲ့လူလို့ပြောလို့ရပါတယ်ဟုတ်ပါဘူးအဲ့တော့ခုဖျားပွဲဖျားပွဲလုပ်ပြီးတော့ဘုရားရှင်
င်ဆုံးမနဲ့မကိုက်ညီဘူးဆိုရင်တို့ကကောင်းအောင်လုပ်နေတာလားပြည့်စည်အောင်လုပ်နေတာပြည့်စည်အောင်လုပ်နေတာပါဗျာဒါတွေသိချင်ကြဖို့လိုပါလေမှန်ပါဗျာအဲ့တော့သရဏဂုံ၃ပါးလာပဲဆက်ရအောင်ကုသိုလ်တို့တော်ကောင်းတို့မှာကိုယ်ခွေစီရသရဏဂုံမနှပါရှိသည်ဟုတ်ပါဗျာအဲ့တော့ယရဏ၃ပါးလို့ဆိုရတယ်သရဏဂုံသရဏကိုယ်ခွေရအမှန်ယရဏ၃ပါးပါဠိလေးနေယရဏဘာနမရှိဘုရားဘုရားယရဏဘုရားယရဏဘာနမရှိပါဘုရားအဲ့တော့ယရဏဆိုတဲ့အာဒီရောသွားယရဏသည်ရတ္တိရဏိတိတိရဏနာဆိုပြီးယရဏသည်ယုံကြည်တိုင်းနော်နှစ်သက်တိုင်းမြတ်လို့တိုင်းတန်ဖိုးထားတိုက်တဲ့အရာကိုယရဏဒီငါရင်းနဲ့ပြည့်စုံမှယရဏဖြစ်မှန်ပါပါဒီယုံကြည်ချက်အခုယရဏဆိုတော့စိတ်ရှင်ကြီးရောက်တာဗရမယယရဏတွေဆိုတော့ဘာလို့မရှိဘူးလားရှိပါတယ်ဗျာဒီယရဏတွေပုံမှာဆိုတော့ဘောင်းတို့တွေအခုရွှေကလေးဝယ်ထားတဲ့လူကအဲ့ဒီရွှေကလေးပုံမှာယုံကြည်မှုရှိပါတယ်ဟင်ရှိပါဗျာမရှိဝမ်းစားရှိပါရှိရင်အစင်တန်းသာအဖြစ်ယုံယုံကြည်ကြည်နော်ပုဂ္ဂိုလ်ကိုချေသတ်တယ်မရှိတော့ဒီဓာလေးကိုထုတ်ခွဲရောက်ချပြီးတော့ကိုဘွားကိုရက်ကြည့်ဖို့ကိုချမ်းမာရေးကိုပြုပြင်ဖို့ကိုစီဝါရေးကိုပြုပြင်ဖို့အတွက်သူ့ကိုယုံယုံကြည်ကြည်သုံးပြီးသိသိလို့မရဘူးလားရပါတယ်ဗျာခိုင်းဒီယရနာလေးတွေကမြင်လာတဲ့နှစ်သက်ဖွယ်အောင်မကောင်းဘူးလားကောင်းပါရဲ့ဗျာဒါကအဲ့ဒီယရနာတွေဟာစင်ရှင်တွေကြောက်တာဘယ်လိုများနေတာတွေ့ရနေရာမှာပေါက်လို့ပဲစားပြစ်ထားရတဲ့အမျိုးလားတစ်မျက်တစ်မျိုးတစ်လုံးသိမ့်ထားရတာဘာလို့သူကမျက်နှိုးတိုင်ကမျက်နှိုးတိုင်ကိုကိုအကျိုးပြုမဲ့ပစ္စည်းမို့လို့မျက်မျက်နှိုးနှိုးသိမ့်ထားဟုတ်ပြီနော်မှန်ပါဗျာဒါဖြင့်ဆံမိုးဝရှိရှိရှိပါတယ်ဗျာဝင်ထားတဲ့ရွှေလေးကတပြည့်ပြည့်စည်းကြကြသွားသလားတက်တက်လားတက်တက်ပါဗျာဘယ်လိုတက်တယ်လားလို့စိတ်ချလက်ချသိမ့်ထားတာပေါ့ဒါဖြင့်အမိုးထားလိုက်မှားလိုက်ထားတယ်ပါဗျာဘုရားကပဲဘုရားတရားတန်ခါယေရနာသုံးပါးမရှိဘူးလားရှိပါတယ်ဗျာယေရနာသုံးပါးကိုခင်ဗျားတို့ကြိုးထုတ်တော့ယုံကြည်မှုရှိပါပါဘုရား။ယုံတိုင်းမယုံတိုင်း။ယုံတိုင်းပါတယ်ဗျာ။ယရဏသုံးပါးကိုယ်ွယ်စိက္ခာသူအတွက်ယရဏသုံးပါးသည်သူတော်ကောင်းတို့ဘုရားကိုလုံခြုံမှုပေးနိုင်ရလား။ပေးနိုင်ပါတယ်ဗျာ။ဒုတက်မှုပေးနိုင်ရလား။ပေးနိုင်ပါတယ်ဗျာ။ချမ်းသာမှုပေးနိုင်ရလား။ပေးနိုင်ပါတယ်ဗျာ။ငြိမ်းချမ်းမှုပေးနိုင်ရလား။ပေးနိုင်ပါတယ်ဗျာ။လုံခြုံမှုပေးနိုင်ရလား။ပေးနိုင်ပါတယ်ဗျာ။မလုံးမြန်ပြေးလို့ဆိုပြဿနာပြောက်ဘူး။ဒါပေမဲ့တော့လီးပေးရုံတော့နော်။လီးပေးရုံတော့အချိန်ရတယ်။တရားတစ်ပွဲမှာတဏှာကြီးတဏှာကြီးပွဲတာအာနာပေါ့။ခင်ဗျားတို့ကိုသင်ပေးကြရတယ်လေ။မကုံနိုင်တော့အောင်ကြား။ဒီရဏသုံးပါးနဲ့ပတ်သက်လို့ခင်ဗျားတို့မှာမှန်ကန်တဲ့အသိရှိဖို့ကိုအများကြီးပြောစရာရှိတယ်။အဲ့တော့သူမင်္ဂလာပါဇက်ကလည်းဒီမိုကရေစီမရဟမ်အဲ့တော့ပြောစရာလေကိုမွတ်လင်းလင်းပြောဖို့အခွင့်အရေးမပါဘူးပြအဲ့တော့အခုတာသလောက်ကလေးနဲ့ခင်ဗျားတို့ကိုဘောင်ထဲကပြောနေရတော့ခင်ဗျားတို့ညဉ့်ညဉ့်ဖွင့်ပေးဖို့ရနည်းနည်းအားနည်းနေတယ်ပေါ့လေမှန်ပါပါအဲ့တော့ခင်ဗျားတို့ကျုပ်ကံကလည်းမကောင်းသေးတော့ကံကြီးပဲနဲ့ပုံချနေတယ်နော်အဲ့တော့လွတ်အောင်ရုံးရင်လွတ်နိုင်မလွတ်နိုင်လွတ်နိုင်ပါဗျာရုံးရရုံးရဟုတ်ပါဘူးရုံးနိုင်မင်းတို့ပဲဆန်းပါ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 လေဗျာအဲ့တော့မင်းတို့ဆိုင်နေမင်းတို့ကံပေါ်နော်ကိုလွန်လန်းကိုထိတ်ချမယ်ကောင်းလားကိုမှမယ်ကောင်းလားမှမခွဲတတ်ဘူးဆိုလဲမင်းတို့ကံနဲ့မင်းတို့ပဲမပေါ်နော်အဲ့တော့ထားလိုက်ပါတော့တို့မင်္ဂလာတော့ဒီဆိုးရတက်လာမှဘုရားဝတ်ပိတ်ခါလာပါပဲအဲ့တော့ကြီးလုံးပြတ်ပေါ့အဲ့ဒီမှာနော်ဘုရားတရားသံဃာသည်ကိုယ်ဆိုယုံကြည်ထိုက်တယ်ဆိုတာခုနကမေးထားတဲ့မေးခွန်းတွေဘုရားတရားသံဃာကိုယုံကြည်ခြင်းကြောင့်ကိုယ့်ကိုကိုယ့်ဘဝကိုလုံခြုံမှုတွေပြီးနိုင်လားပြီးနိုင်ပါလားချမ်းသာမှုတွေပြီးနိုင်လားပြီးနိုင်ပါလားဘုရားကိုယ့်ကိုစစ်စစ်မှန်ပါပါဘုရားကိုယ်အမေးဖြေဖြစ်လိုက်တာဒါကိုက်ရုံပရိသတ်အလယ်မှာတင့်တယ်ရုံပဲရှိပါဒါပေမဲ့ကိုယ်ပိုင်အသိဉာဏ်နဲ့ငါ့အတွက်ဘယ်လိုလုံခြုံစိတ်ချမှုတွေရမလဲဘုရားတရားသံဃာကိုယ်ွယ်ရုံနဲ့ကိုယ်အတွက်တခြားကိုယ်ွယ်ရာရှာရ
လိုသေးလားလိုပါဗျာအဲ့ဒါမှလုံခြုံမှုကိုပေးနိုင်တယ်လို့ပြောတာမှန်ပါဗျာဟောဒီကများတော့ကလက်ရှာရအောင်ပဲဟိုမှာ39မိနစ်နဲ့ပွဲဆိုတဲ့ပြေကိုကိုကြီးကျော်ဆိုတဲ့ပြေဘုရားဟောဟုတ်တောင်ယုံဆိုတဲ့ပြေဆိုရင်ဒီပုဂ္ဂိုလ်တွေမှာလုံခြုံမှုရှိပါဗျာယုံကြည်စိတ်ချရမှုရှိပါဗျာအဲ့ဒါမိသားယုံရတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလို့ပြောတာမှန်ပါဗျာရှင်းလားရှင်းပါတယ်ခါနှစ်သက်ဆိုင်မနှစ်သက်ဆိုင်ဘုရားရဲ့တရားတော်တွေကနှစ်သက်ဆိုင်မကောင်းဘူးလားဟုတ်ပါဘူးခင်ဗျာဒီချုပ်ပြီးတော့ပြောတော့မယ်ဒီအသေးစိတ်ကြီးကိုဟောနေတာအချင်းချင်းရှိခဲ့ပြီးဖြစ်တဲ့တွေ့ဒီဘခုကူမှာတော့နည်းနည်းအချင်းချုပ်ပြီးပြောတာပေါ့ဘုရားတရားတန်ခါယရနာ၃ပါးတို့မှာဘုဝယ်ကြရှိဘူးလားရှိပါတယ်ခင်ဗျာအဲ့တော့မြတ်စွာဘုရားကြီးယုံကြည်တဲ့ရက်သက်ဆိုင်ရန်တို့လိုက်တန်ဖိုးတိုက်တဲ့တန်ဖိုးထားလိုက်တဲ့ဘုံငါတွေနဲ့ပြည့်စုံမပြည့်စုံပြည့်စုံပါခင်ဗျာဘာလို့ပြည့်စုံတယ်ဆိုရင်ယသောဘုရားရဲ့အဆုံးအမတရားတော်တွေကြောင့်ဟုတ်ပြီနော်ယသောဘုရားအဆုံးအမတရားတွေများတို့အတွက်ယုံကြည်တဲ့ရက်သက်ဆိုင်ရန်တို့လိုက်တန်ဖိုးထားလိုက်တဲ့ဘုံငါနဲ့ပြည့်စုံမပြည့်စုံပြည့်စုံပါခင်ဗျာအားကြောင့်လေယသောဘုရားအဆုံးအမဘယ်လိုတရားတွေလဲဆိုတော့လောကတဘာဝအမှန်တရားတလောကလုံးနဲ့ဆိုင်တဲ့တရားမတော်ပြအဆုံးမသုံးတဦးတယောက်တော့ပဲမန္တလာကလောကလုံးပဲမန္တလာလောကလုံးပဲမန္တလာပါဗျာဘုရားဘာသာကိုကိုးကွယ်သည်ဖြစ်စေမကိုးကွယ်သည်ဖြစ်စေယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေကောင်းတာလုပ်ရင်ကောင်းပါဗျာကောင်းလို့ပြမကောင်းတာလုပ်ရင်ကောင်းလို့ပြပါဗျာဘုရားဘာသာမဟုတ်ယုံနဲ့ဒေဟုတ်ရောက်လားကောင်းပါဗျာဘုရားဘာသာဖြစ်နေယုံနဲ့နိဗ္ဗာန်ရောက်မလားကောင်းပါဗျာဘယ်လိုလူနိဗ္ဗာန်ရောက်ဘာလို့ဒီလိုရောက်ဆောင်လို့တဲ့လူမနေတာရောက်ဆောင်လို့ရေရောက်ပါဘူးရောက်မရောက်ပါဘူးအဲ့တော့ဗုဒ္ဓဘာသာမို့လို့တေအိုးမရောက်ဘူးလို့ပြောလို့မရဘူးခင်ဗျာခါတေအိုးကဗုဒ္ဓဘာသာဝင်နေအတွက်ပဲရှိတာလို့ပြောလို့မရဘူးရောက်မရဘူးမကောင်းတာလို့ရင်မကောင်းတာလို့ဘယ်ဘာသာကိုယ်ွယ်ကိုယ်ွယ်အကုသို့လို့ရင်အကုသို့ပါအကုသို့ကျိုးပေးမလားမပေးဘူးလားပေးပါဘူးအဲ့တော့တလောကလုံးနဲ့ဆိုင်ဆိုင်ဆိုင်ပါခင်ဗျာကောင်းတာလို့လို့ကောင်းကျိုးပေးတာသဘာဝမဟုတ်ကြဘူးလားမကောင်းတာလုပ်ရင်မကောင်းတာလုပ်ပါခင်ဗျာရှင်းနာသလားရှင်းနာပါခင်ဗျာအဲ့ဒါသဘာဝကြမကြရှင်းပါခင်ဗျာဒီကောင်းတာလုပ်ပြီးမကောင်းကျိုးပေးနေတယ်ဆိုရင်တော့သဘာဝမကြတော့မကောင်းတာလုပ်ပြီးကောင်းကျိုးပေးနေတယ်ဆိုရင်တော့ဘာလဲအခုကောင်းတာလုပ်ပြီးမကောင်းကျိုးပေးရုံဆုံးစားရှင်းပါခင်ဗျာယုံမလားယုံပါခင်ဗျာမကောင်းတာလုပ်ပြီးကောင်းကျိုးပေးရုံဆုံးစားလဲရှင်းပါခင်ဗျာသဘာဝကြမကြရှင်းပါခင်ဗျာသလောကလုံးနဲ့လည်းဆိုင်နေသဘာဝလည်းမှန်တော့မှန်ပါဘူးအားလုံးလက်ခံတော့ဒါမှမဟုတ်ယုံတတ်နေယုံတတ်တစ်သက်စရာကောင်းမကောင်းမှန်ပါဘူးတရားတော်ကအလုံးတစ်သက်ဖို့ကောင်းမှန်ပါဘူးဟုတ်ခင်ဗျားတို့မကောင်းကျိုးတွေလိုချင်လားကောင်းကျိုးတွေဘာဖြစ်ပါလို့ကောင်းတာကောင်းတဲ့အကြောင်းပြောင်းလို့မှာပေါ့အကြောင်းကောင်းမှာအကျိုးကောင်းမှာပါဗျာဘုရားပုံမှာမဟုတ်ဘူးဘုရားပုံမှာပါဗျာကိုယ်ကံကြမှာကိုခံပြီးပိုင်ခွင့်ရှိပါတယ်ဗျာအဲဒါသိနေတဲ့ဆရာကောင်းတာမှန်ပါဗျာဘယ်ဘာသာမှမရှိဘူးမှန်ပါဗျာကျင့်တယ်ဘာသာလေးလားကျင့်တယ်မှန်ပါဗျာနော်ခံသိရှင်နဲ့တကောရှင်အလိုချာအဲ့ဒီကိုလိုချာကိုတခုမှမပါဘူးမှန်ပါဗျာဟမ်မြမာကြီးကခံသိနေတာမြမာကြီးလိုချာယေရှုကခံသိနေတာယေရှုလိုချာအလားခံသိနေတာလားအလားလိုချာဂျန်နဲ့ဘာသာလားမှန်ပါဗျာခုခင်ဗျားတို့ကကိုလိုချာကိုရောက်ရပါတယ်။ဟန်ဒီလိုကြပါဗျာ။ရပါတယ်။ငါတို့နတ်ပြီးသွားခြင်းနဲ့နတ်ပြီ။ရောက်ကြပါတယ်။ရတယ်ရတယ်။ရတယ်။ဟန်ဒီလိုဆောင်လန်းရှိပါတယ်။အချင်းရှိပါတယ်။ငါပြကားမှုရှိရှိရှိပါတယ်။ဟန်ဒီလိုဆောင်လုပ်တဲ့လူရတယ်ရတယ်။ရေဒီယောရှိရေဒီယောဆောင်ရေဒီမယုံဘူးလေမယုံသွားဘော။သဘောပါဟန္ဒလား။ဟန်ဒီကိုသွားမှာ။ရတယ်ရ။စိတ်မရောက်ခြင်းဘော။ရတယ်ရတော့တော့ပါပါဗျာ။ယုံရစူလိုက်ပါပါလေဗျာသိကြလို့နော်အကုန်လုံးလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိပါဗျာအဲ့ဒါအမှမရွေးချယ်နိုင်ဘူးလို့ဆိုကုန်ပါပါလေဗျာသဘောပါလားပါပါဗျာဓမ္မဓမ္မမှာလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိပါဗျာဘုရားကိုရှောက်ဖို့ရှိတော့နှစ်သက်စရာကောင်းမကောင်းကောင်းပါလေဗျာညှိုးတယ်ရောညှိုးတယ်အာမေနတော့ဒါအကုသို့ဒါဟာအကုသို့ခွဲမဟုတ်တာဟုတ်လားဟုတ်ပါပါဘုရားတော့အကုသို့မှသိရင်ကုသို့မှသိရင်ဆောင်းဆောင်းပြအောင်လုပ်ဖို့သဘောပါလားပါပါလေဗျာအဲ့ဒါမင်းမလို့လို့သိထားတယ်မသိထားလဲသိထားတယ်ပါဗျာကြံဘိုးရောမရှိဘူးလားရှိပါတယ်ဘိုးဘိုးကဘိုးအမြစ်သာသာရှိအောင်အတိတ်ပဲရှိအောင်ဟင်ရွတ်ဆောင်မှုရနိုင်မရနိုင်ပါဗျာသူကကြည့်တာဘုရားအဆုံးမလာမရှိရင်ခင်ဗျားတို့ဝေနှောင်းလိုက်စိန်နှောင်းလိုက်
ญาณุนองไลกုံนองไลด่าได้เฉยบ่มามาครับอันนี้ตาเราสิล่ะสิครับครับวีรีบะลอกชันตาชันตาดีทุกมาปี่สงเลยลูกไม่สิครับครับดีดีเลยลูกไม่สิครับครับล้มหยอกเลยลูกไม่สิครับครับล้มหยอกหมู่เย็นเอ็งหมู่ชันตาหมู่กวยาไปไหนล่ะไม่ไปครับครับบดูว่าไปมั้ยไม่ไปครับครับဟုတ်ကဲ့လားမှန်ပါဗျာဒီတရားဘယ်သူဟောမြတ်စွာဘုရားဟောတာဘယ်သူဟောတော့မြတ်စွာဘုရားဟောတာဒါနဲ့မြတ်စွာဘုရားကနေတံပိုးထားလိုက်မထားလိုက်မှန်ပါဗျာမြတ်တဲ့တိုင်းမြတ်တဲ့တိုင်းမြတ်စွာဘုရားဒါမသိတော့ခင်ဗျားတို့တို့ကငွေရှိမှလူရောင်ဝင်နေတယ်မှန်ပါဗျာအဲ့တော့ငွေနောက်တစ်ခေါက်ဝင်လိုက်ပြီးတော့အမှုတို့တွေဘယ်လိုမလားမှန်ပါဗျာငါးပါးယုံကံကုန်လို့ဆိုတာငါးပါးယုံကံကုန်ရှားတော့ဝိသမလောဘနဲ့ရှားပြီးကြိုးကြဲကရင်ကုသိုလ်လားအမှုတို့အမှုတို့ပါဗျာအမှုတို့တို့လိုက်ပြီးတော့ဒီလူကပုဂ္ဂိုလ်ကိုတိုးတက်အောင်လုပ်နေတဲ့လူတွေကဆိုးလို့တော့မလုပ်ဘူးမှန်ပါဗျာဘယ်လိုပြောထားလဲမှန်ပါဗျာပြောတာပါဗျာရှင်းတယ်လားရှင်းပါဗျာလူသိထားတဲ့လူကမှားတယ်လို့လုပ်အောင်မလားမှန်ပါဗျာတချို့လေးဝင်းဝင်းဝင်းတစ်သက်လုံးချိန်ပေါ့ကွာဘာလို့တို့မှသူလုပ်ချိန်ရလဲဘာသာပြန်ပြောလိုက်တာတို့ຢາຮູ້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 ຕົວແດ່ဘယ်သူမှတတ်ဖို့ບໍ່ມີເລີຍဟမ်ဘယ်သူກໍမຊົມບໍ່ຫົກຕາເລົ່າບໍ່ເຫັນຫမ်ອາກຸດໂຕມາຊິແລະອາກຸດໂຕອະລົກໄດ້ແຍ່ແຍ່ເລົ່າໄປຈາກປົກກະຕິຊິບໍ່ຊິໄດ້ຍາໂຕຢາຮູ້ວ່າໂຕໂຕຕົວບົວຂຶ້ນໄດ້ຫູຫັ້ນໄອ້ບົວນອກດະກາວວ່າໄລແນ່ໂຕຍောက်ຕົວແລ້ວໂຕໄປລະນິມມົນຕົວແລ້ວນິມມົນຕົວແລ້ວຊິໄດ້ຫມາໂຕລະຍောက်ມາပါပါဗျာ။ຢາຮູ້ວ່າຍິນອີ່ຫມູ່ກໍອະເບີပါပါဗျာ။ປິສົມຫມູ່ກໍອະເບີပါပါဗျာ။ຊານາຫມູ່ກໍອະເບີပါပါဗျာ။ເອີຢາຮູ້ແຕກຊິນເນາະແລ້ວປູລောင်ມາແມ່ນບໍ່ຢາແຕກລະບໍ່ປູລောင်ပါပါဗျာ။ແຕກລະປິບໍ່ຈາອອກກະກອງຄີ້ຫຍາອໍອໍວ່າກອງພາຫຍາບໍ່ແຕພາອອກຄີ້ແຕວ່ານີ້ຕົກຂະຍາຕໍ່ຕໍ່ໄປມັນຫາມາပါပါဗျာ။ເອີຈົກວ່າອັນນີ້ອະກອງນີ້ດີຊ່ວຍໄດ້ໂອຕະນາຍາဒီကောင်လေးတရက်မှချမ်းချမ်းသာသာမရှိပါဘူးခင်ဗျာ။ကောင်းပြအောင်မေးရအောင်။မှန်တယ်ခင်ဗျာ။ရှင်းလား?ရှင်းပါတယ်ခင်ဗျာ။ဒါတော့ချမ်းသာဖြစ်ဖို့ရ။ဟုတ်ပါဘူးခင်ဗျာ။ချမ်းသာဖြစ်ပါပြီနဲ့။ရှင်းပါတယ်ခင်ဗျာ။ကြောက်ကြောက်ပြောပါအေးနဲ့တော့။ဟုတ်ပါခင်ဗျာ။ခင်ဗျာဘယ်သူမေးလို့။ရှင်းပါတယ်ခင်ဗျာ။ချမ်းသာဖြစ်ပါခင်ဗျာ။ရှင်းပါတယ်ခင်ဗျာ။ရတနာထိုက်မထိုက်။ထိုက်ပါခင်ဗျာ။လောကသဘာဝမှန်တယ်။ဒီကိုယ်တိုင်သိပြီးတော့ဒုက္ခလမ်းညွှန်မှုလေ။ရှင်းပါတယ်ခင်ဗျာ။နောက်ခင်ဗျာရဲ့တရားတော်ယရနာမထိုက်ဘူးလားထိုက်ပါတယ်ဗျာသူပြောရတဲ့ပါဠိကလောကသဘာဝပါလောကလုံးနဲ့လည်းဆိုင်နေချစ်စရာကောင်းတယ်ဟင်ဟုတ်ပြီနော်ဒီလိုကဘုရားဘာသာဟိုရှောက်ရှောက်ရှောက်အောင်လည်းကြအောင်ဘုရားသာသနာစိတ္တသိတ္တုဘာညာပေါ့ဘုရားမြတ်စွာသာသနာရောင်းဝါနေတဲ့လင်းစည်းကောဘာညာဥိကွာရှောက်မသိဘူးအောင်နော်တရားတော်ဆိုတာသဘာဝအမှန်တရားကြီးတလုံးကလုံးကိုတွန်းချုံပါယုံကြည်ဖြစ်စေမယုံကြည်ဖြစ်စေကြိုက်တည်စေမကြိုက်တည်စေကောင်းတာလို့ရတော့ကောင်းပါပါဘုရားလောကနာပဲကောင်းလို့ဆိုလွတ်ပါပါဘုရားဘယ်တလိဆန်လွတ်မလွတ်ပါဘူးဘုရားဘယ်နဲ့ဒီမှာလွတ်မလွတ်ပါဘူးဘုရားဘုဘဲ့ကညွှန်ချောက်ပါဘုရားမှန်ပါဘုရားတည်သူဘုရားမတည်သူလောကလောကတရားကသဘာဝလောကတတ်ကြီးတစ်ခုလုံးအတွက်သက်ဆိုင်ပြီးကလွှဲချုပ်ပြီးကဘုမဒီဘာမဒီရှောက်ဆောင်ပေါ်လာနော်သာသနာပဲဘယ်သူကောက်ဖြစ်တော့မှာလဲနော်သာသနာဆိုတာဘုရားဆုံးမဘုရားဆုံးမဆိုတာလောကမှာတရားဘယ်သူဖြတ်လို့မှာမပြတ်ပါဘူးခင်ဗျာစက်ပြူရင်းမင်းလဲမပြတ်ပါဘူးခင်ဗျာရှင်းလားဟိုကလေးကစီတဘူးတခိုးချဘူးလဲဖြတ်လို့မရဘူးခင်ဗျာဘယ်သူမှဖြတ်ဖြတ်လို့မရရောင်သွားတယ်ရှောက်လို့ပါပါသာသနာပြည့်ယူထူးစံမရှိပါဘူးခင်ဗျာမင်းတို့မလိုက်နိုင်ရင်မင်းတို့စီကွယ်မှာလိုက်နိုင်တဲ့သူသာသနာတည်မှာဒါပဲပါပါရှင်းလားရှင်းပါတယ်သာသနာတည်ရဲ့ဆိုတာအပေါ်ပေါ်သာသနာတည်ရဲ့ဆိုတာတရားတည်တာတရားပါဘာတရားတရားတည်ပါခင်ဗျာလောကမှာတရားသိတဲ့လူပဲမသိတဲ့လူဘယ်သူကအစ်စင်တန်းမြင်တရားသိတဲ့သူကအစ်စင်တန်းဟာဒီကူကကိုယူရင်ပေါ့အောက်ခံပြခြင်းရင်မတရားသဖြင့်နေပါပါအချက်တန်းရောက်ခြင်းရင်တရားနဲ့နေပါပါဒီဒီချက်ပေါ်ကြရတော့မရှိဘူးပါပါရှင်းလားရှင်းပါဘုရားကိုလူယုံမှဖြစ်ခြင်းရင်မတရားလာနဲ့နေပါပါကိုတော်ကောင်းပြည့်ပြည့်စုံဖြစ်ခြင်းရင်တရားလာနဲ့နေသမဏဖြစ်တိုင်းကိုတော်ကောင်းမဖြစ်ဘူးပါပါရှင်းလားရှင်းပါဘုရားသမဏအယူမှုဖြစ်ခြင်းရင်သမဏဖြစ်တိုင်းကိုတော်ကောင်းမဖြစ်ဘူးကိုတော်ကောင်းဖြစ်အောင်လုပ်မှာကိုတော်ကောင်းဖြစ်ပါပါဒီလိုလူအထက်တန်းရောက်ပြီးတော့ပြောလို့မရပါဘူး။အေးဓမ္မကပါပါဘုရား
တော့ပါလားပါပါတယ်ဗျာချက်ကန်းရောက်ဖို့ဆိုတာဘာနဲ့နေမှာဆရာနဲ့နေမှာဘာနဲ့နေမှာဆရာနဲ့နေပါဗျာဒီနဲ့ကလားဆရာပါဗျာသဘောပေါက်လားပါပါတယ်ဗျာဒီမှာဆရာနဲ့ဆရာနဲ့ပါပါတယ်ရှင်းလားရှင်းပါတယ်ဗျာဘာသာဆိုတာလဲကိုယ်ဝယ်တယ်ကိုယ်ဝယ်တယ်ကိုယ်ဝယ်တယ်ဗျာလုံတိုင်းနေလုံတိုင်းလုံတိုင်းပါတယ်ဗျာနိုးစက်ပေါ်ကောင်းမကောင်းပါပါတယ်ဗျာမြန်နိုးစင်မြန်နိုးစင်ဆရာနဲ့ပါဟုတ်ပြီကံမိုးထားလိုက်ထားလိုက်ထားလိုက်ပါဗျာဘာကြောင့်ဘာသာဆိုတာဘာဆောင်ထားရဘူးဘာသာဆောင်ထားရဘူးမြတ်စွာဘုရားရဲ့အဆုံးအမတိုင်းချစ်ဆောင်နေတာကိုပါခေါ်တော့ဘာသာဆိုတာကရုဏာလုံးသင်္ကန်းပါသံဃာဖြစ်တာမဟုတ်ဘူးဘာသာသံဃာကုန်ခေးအောင်အားထုတ်နေမှာဘာသာမြတ်စွာဘုရားရဲ့အဆုံးအမကိုကောင်းစွာဖြောင်းစွာမှန်စွာလျော်စွာချစ်ဆောင်နေတာကိုပါခေါ်တော့ဘာသာလောကသဘာဝအမှန်တရားကြီးကိုယုံကြည်လက်ခံချစ်ဆောင်နေတဲ့ပုဂ္ဂိုလ်ကိုသာသနာ့ဘာသာရှင်တို့ဆိုရတာထိုက်မထိုက်ထိုက်ပါရဲ့ဗျာဒီနာသလားဒီနာပါဗျာဘုရားပြောတာကမှအနစ်ချုပ်ကြည့်လိုက်ရင်ဘုရားလည်းဘာကြောင့်ဘုရားပြစ်တော့ဆိုရင်တရားကြောင့်တရားကြောင့်ဟုတ်ပြီနော်တရားလည်းဘာကြောင့်ကိုယ်ဝယ်ရလို့ဆိုတရားဖြစ်တယ်မတရားလို့ကိုယ်ဝယ်ပြန်မလို့ပါဗျာသူကတရားလို့ပြောပြီးတော့မကောင်းတာလုပ်တဲ့လူကြီးကောင်းကျိုးပေးနေပါတယ်ဆိုသူကိုယ်ဝယ်ပြန်မလို့ပါဗျာမလို့လားကျင်းလားသဘောပေါက်သလားကျက်သံဃာရောဘာကြောင့်ကိုယ်ဝယ်ရလဲတရားကြောင့်တရားဆောင်မှသံဃာဖြစ်တယ်တရားမဆောင်ရင်သံဃာဖြစ်လို့လူကိုယ်ဝယ်တာဒီဘာကိုအဓိကထားကိုယ်ဝယ်တရားကိုအဓိကထားကိုယ်ဝယ်အဲ့တော့ကိုယ်ဝယ်ဉာဏ်လို့ယရဏ၃ပါးရှိပေမဲ့တကယ်အားထားဉာဏ်ကတရားပါဗျာတရားမှသဘာဝကိုယ်ဝယ်တာကိုယ်ဝယ်ရလို့ပြောတယ်အားထားဉာဏ်မရှိဘူးမရောနဲ့တော့ဘုလိုဗမာစကားဆက်ရှုပ်လို့နော်ယုံကြည်ကိုးစားနော်အားထားကိုးပွဲကိုးဆိုတာယုံကြည်ကိုးစားတာပွဲဆိုတာပုံအောင်လေးလျောက်တာနော်အဲ့ဒါယရဏဘာနှပါဘုရားယရဏတရားယရဏသာသာယရဏပါဘုရားသိကြတယ်နော်သိကြပါဘုရားကိုးပွဲစရာယရဏကိုးစားအားထားစရာကတရားတခုပဲအားထားစရာဆိုဘာလို့ပြောတာလဲကိုယ်တော်ကောင်းတော့မှလောကအလယ်မှာနေထိုင်တော့လောကပြန်နေနဲ့မကြုံရအောင်ကျေပါပါဘုရားအဓိကကိုတော်ကောင်းနားလည်အောင်ပေါ်ပြလောကအလယ်မှာတည်တယ်ဘုလောကအလယ်မှာအောင်မြင်မှုဆောင်ထားရပါဘုရားဘုရားပါဘုရားဘီးရန်ကင်းအောင်ဘုရားပါဘာဆောင်မှရဘုရားပါဘုရားပါဘုရားဒီနဲ့ကလားဒီနဲ့ပါဗျာဘုရားကြီးအောင်ဘုရားလုပ်ပေးမလုပ်လို့ရပါဗျာသံဃာလုပ်ပေးရပါဗျာသူတို့လုပ်ပေးပါဗျာဟုတ်ကဲ့နော်ပါပါဗျာသူတို့ပေါ်ပါလို့ဘုရားပေါ်ပါမယ်ဘုရားရဲ့ဗျာဆောင်းထားတယ်ဘုရားပါဗျာအဲ့တော့လောကဓာတ်ကိုရင်ဆိုင်တဲ့အခါဘာနဲ့ရင်ဆိုင်မှာတရားနဲ့ရင်ဆိုင်ပါဗျာအဲ့တော့အားထားစရာဆိုတာนี่สิยินไสนี้ที่ชื่อเนี่ยแหละปรารถนานี้คือบาเนี่ยอยู่ยินไสมาอ่องเนี่ยมะเลยเตยาเนี่ยสุขาครับโดมาปู่ดอเสียชิโคเสียกระโดดเสียโคกวยเสียยตนา3มาชื่อเลยตะเกณฑ์อาถาเสียล่ะเตยาเตยาเตยาโกกวยอ่ะแล้วไอ้เตยาไปเนี่ยตันหาโกกวยอ่ะแล้วดีเตยารอส่องท้าลูกရှင်းလားရှင်းပါရဲ့ဗျာသဘောပေါက်သလားပါပါရဲ့ဗျာပုဂ္ဂိုလ်ကြီးကိုယ်ဝယ်တယ်လားတရားကိုယ်ဝယ်တယ်တရားကိုယ်ဝယ်ပါဗျာဒီဗုဒ္ဓဘာသာဝင်တိုင်းမှာတရားသိတဲ့သိခြင်းသိတယ်ပါဗျာသိယုံနဲ့ပြည့်စုံပြီလားပြည့်စုံပါဗျာအားလုံးသာသာပါဗျာရှင်းလေရှင်းရသာသာပါဗျာရှင်းဆောင်ရပါမယ်တရားလို့ဖြစ်တယ်သာသာပါဗျာအဲ့တော့ဗုဒ္ဓဘာသာဝင်တိုင်းကလုံငန်းတော်ဝင်တရားပါဗျာကြည့်ကတရားသိအောင်လုပ်ပါဗျာပြောတရားသိအောင်လုပ်ပါဗျာဘုရားဘာသာဝင်မှန်ရင်တရားသိအောင်လုပ်ပါဗျာလောကမှာအစ်တဲမြင့်သူဖြစ်ခြင်းတရားသိအောင်လုပ်ပါဗျာလောကကိုအောင်နိုင်သူဖြစ်ခြင်းတရားသိအောင်လုပ်ပါဗျာဒီနဲ့ကလားတရားပါဗျာသိပြီသိပါပါဗျာပြန်လဲခြင်းရမယ်ဆောင်းလဲဆောင်းပါဗျာဘုရားတို့တို့လုပ်ငန်းတော်ဝင်နေ့သီတိတရားတိုင်းချစ်ဆောင်ရပါဘုရားကျန်ပြီသီတိတရားတိုင်းချစ်ဆောင်ပါဘုရားယဟန်ဖြစ်စီလူဖြစ်စီဆန္ဒပါဘုရားယဟန်ဆိုတာဘုရားသားတော်ဖြစ်ခံယူလိုက်ပြီးတော့လူမှုလူကောင်ကာမဂုဏ်တွေစွန့်လွတ်ပြီးတော့လူလုပ်ငန်းတွေစွန့်လွတ်ပြီးတော့
ဘုရားရဲ့ဆုံးမတိုင်းသတ္တဝေမတိနေပါမယ်လို့ခံယူလိုက်ကြတယ်ဟဟုတ်ပါဘူးဗျာအခုခင်ဗျားတို့ကလူပေါင်းလူလောကမှာလူမှုအလုပ်တွေရောမလုပ်ရဘူးလားလုပ်ပါတယ်ဗျာဒါကြောင့်ဒီရေစီဝါရေလုံရင်းနဲ့ဗုဒ္ဓဘာသာခံယူထားတော့ဘာနဲ့အညီလေးရတရားနဲ့အညီရပါလားဗုဒ္ဓဘာသာလို့ပြောရင်ဒါရေမီရေစီဝါရေလုံတဲ့လူချင်းတူပေမဲ့ခင်ဗျားတို့တွေကတရားမသိတဲ့လူနဲ့တရားသိတဲ့လူဘယ်လိုပုံပုံဖြစ်တယ်တရားသိတဲ့လူလို့ပါလားဗျာတရားသိပြီးတော့သိတဲ့တရားတိုင်းမဖြစ်ဆောင်နိုင်ရင်ဒီပုဂ္ဂိုလ်ဗုဒ္ဓသားတော်လို့ပြောလို့မရပါဘူးဗျာဒီနေ့ကလားမရပါဘူးလူနဲ့ယဟန်ဘာกว่าလဲဆိုလူကလူလို့လို့ယဟန်ကလူလို့မလို့ဘူးဒါလေးပဲမှတ်ထားရှင်းလားရှင်းပါဘူးဆိုတော့တောင်းဝန်နှစ်ခုကတော့အကျိုးလူပဲမင်းတို့ကအရင်ကသင်ထားတာဒါဘုန်းကြီးတွေလို့လို့ဘုန်းကြီးတွေလို့ရင်ဘုန်းကြီးပဲရမှာပေါ့မှန်ပါတယ်ဗျာဒီလိုပါရမှာလေမှန်ပါဘူးဟုတ်ကဲ့လားအဲ့တော့အခုအများတို့မှာတော့တာမရှိရှိရှိပါတယ်ဗျာစာလိုပေလိုပြောရင်ပရိယတ်တိပရိပါဒိမျိုးပြောတယ်ဒါစာလိုပေလိုပြောတာငါတို့အရသားလိုကတော့ဗုဒ္ဓဘာသာမှန်ရင်တိတရားသိအောင်လို့ပြောတယ်ပြောတရားသိအောင်လို့ပြောတယ်နေ့စဉ်နဲ့ကကို့နေ့စဉ်နဲ့မြတ်ကို့ဘဝကိုကောင်းတဲ့ကောင်းဖို့ဘဝနောက်နောက်ကောင်းတဲ့ကောင်းဖို့ဆိုနေ့စဉ်မာသိအောင်လုပ်ပြန်တရားသိအောင်လို့ဒီနေ့အစ်ကိုကအမှန်ပါလေဗျာရှင်းသလားရှင်းပါပါဗျာနောက်နမတိတိတိတရားတိုင်းကျင့်ဆောင်ပြပြောတိတိတရားတိုင်းကျင့်ဆောင်ပါဗျာတရားသိလာပြီဆိုရင်အမှုမှမမှတ်မဲ့ထားရမှာလားရှင်းဆောင်ကျင့်ဆောင်ပါဗျာရှင်းလဲကျင့်ရမယ်ဆောင်ရဆောင်ပါဗျာရှင်းလားကျင့်ပါပါဗျာသဘောပေါက်ပြီလားပေါက်ပါလေဗျာဘုလို့ဘောကိုသိပြီလားသိပါပါဗျာဘုရားဘာသာမှန်ရင်စီးပွားဥစ္စာစီးပွားတိုးတက်ဖို့အဓိကလားတရားသိမှုအဓိကလားတရားသိမှုအဓိကပါဗျာဒီကွာမရှာနဲ့လို့မပြောဘူးနော်မှန်ပါဗျာဒီကွာရှာနေရင်ဘာသိလားတရားသိပါဗျာရှာတဲ့ဒီကွာမှာအာဓမ္မဒီကွာဖြစ်ရမလားဓမ္မဒီကွာဖြစ်ရမလားမှန်ပါဗျာသမာအာဇဝဖြစ်ရမှန်ပါဗျာသမာအာဇဝမဖြစ်ရင်ဒီပုဂ္ဂိုလ်မြတ်သလားရှုံးမလားရှုံးပါဗျာရှင်းတယ်နော်ရှင်းပါဗျာငါတော့မြတ်မင်းသားရှင်သာပြောရရင်ဟာသတိကြီးစေအကြောင်းတန်ကြီးကြီးဖွင့်ထားတာခက်ပြီတောင်စီစဉ်ဖွင့်ရင်းဖွင့်ရင်းနဲ့ကြီးပွားချမ်းသာလာတာလည်းမရှိဘူးလားရှိပါရဲ့ဗျာရှိတယ်ဒီလူတွေအောင်မြင်နေကြကြဆုံးပါဘုရားဆုံးပါဘုရားဆိုစီရလဲအယောမကောင်းတာလည်းအယောမမှန်တာလည်းအယောအလေးလေးနှောင့်ချိန်ဝင်ခိုးနော်ခိုးပြီးချောတာချမ်းသာတယ်လေးချမ်းသာတယ်ဟုတ်လားအဲ့ဒီလူတွေဘဝကိုအောင်မြင်လူတွေကကြဆုံးသွားတယ်ပါဘုရားအာရယုံနဲ့အောင်မြင်ပြီလို့ပြောလို့မရပါဘူးဗျာ။ညာလူတွေရှိနိုင်တော့အောင်မြင်မှာ။အောင်မြင်ပါဦးဗျာ။ဘာဖြစ်နေမှာ။တရားတော်မြင်ပါဘူးဗျာ။သဘောပါ။ပါပါလေဗျာ။ဒီရုပ်ကအဲ့လူတွေကိုမနာလို့လို့ပြောတယ်။မဟုတ်ပါဘူးဗျာ။ဟုတ်ပါဘူးဗျာ။ဟုတ်ပါဘူးဗျာ။အခြေချက်လို့။ဟုတ်ပါဘူးဗျာ။သူ့လို့သူ့စီသူ့စာပြီးသူ့လို့သူ့လို့တာ။သူ့ခရီးသူ့သားမှာကျောက်ကဘာမှမရှိနဲ့ဆက်ရှိ။ပါပါလေဗျာ။သူတို့မကျေနပ်ရင်သူတို့သွားထိုးမှာပေါ့ဗျာခမည်းတော်မကျေခမည်းတော်အတွက်လမ်းကောင်းစေခြင်းလို့ခမည်းတော်ကိုလမ်းပြဖို့ဘုရားဟောနေတာမှန်ပါဗျာသူတို့လိုအမှန်လမ်းစေမလိုက်မိအောင်ကြိုးရှည်ရောက်တဲ့တပည့်ဆုံးမှာမှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာသူကမနေ့ဟိုလူကြွယ်ကြော်တာဒီလူကြွယ်ကြော်တာဟိုလူစော်သွားတယ်ဘလူးမှအရေးလုပ်ပြီးစော်နေရတော့မရှိမှန်ပါဗျာအရေးကိုမလုပ်တာအရေးလုပ်မှအရာရောက်တာအရေးမလုပ်အရာမရောက်ဘူးဘာလို့အရေးလုပ်လို့အရာရောက်တာမှန်ပါဗျာရှင်းလားရှင်းပါတယ်ဗျာသဘောပေါက်လားပေါက်ပါတယ်ဗျာအာဒီကတရားပါပါဗျာဒီနေ့တော့ရှင်းပါတယ်ဘုရားဘာသာဝင်မှရင်တိတရားပါပါဗျာနိတရားပါပါဗျာရှင်းပါတယ်ရှင်းပါပါဗျာဒီနေ့မြတ်စွာဘုရားဆုံးမဘာလို့ရှိသလဲလို့အနှစ်ချုပ်ကလေးခဏနားထောင်တော့နော်သဗ္ဗပပ္ပသအကရဏံကုသလသဥပသံပဒံသစိတ်ကြပရိယောဓမ္ပနံဣတံဗုဒ္ဓနာသာသနံခန္တိပရမံတဘောတိစိတ်ခာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနာဟိပပသိသောပရုပဂါတိနသမနောဟောတိပရံဝိဟေထယံတောအနုပဝါဒောအနုပဂါတောပါတိမောက္ခိသသံဝရောမတ္တိညုတ္တသဗ္ဗတသမိံ
ปันติงสะตะยะนาตะนังอดิสิทธิสะอายโยโกทีตังพุทธานะตาตะนังตัมมปัมปะตังอะลุงสงโตอะกุโตโกยันอะคะระนังอะจินมะปุจิจินทีละกังกุตะละตะกุโตโกยาอุปะตัมปะตังอะจินปิสงสีจินทีละกังยันตะสิกะปริโยธัปปะนังอะจินมิมิสิกโกชุสินสีจินทีละกังอัตถิสิหิเอตังอิอะสงมะเตยาโตติဘုရားနံပွင့်တော်မူပြီးကြကုန်သောရှင်တော်ဘုရားဖျားရှင်တိုင်းဖျားရှင်တိုင်းတို့၏သာသနာကြီးစွာသောအဆုံးအမတော်သည်တိကိခာတိခံခြင်းဟုဆိုအပ်သောခန္တီခန္တီတိခံခြင်းခန္တီသည်ပရမံမြတ်သောတပောအကျင့်သည်နိဗ္ဗာန်ံကိလေသာမငြိမ်းခြင်းနိဗ္ဗာန်ကိုပရမံမြတ်၏ဟု၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရမိဟောတော်မူကြကုန်၏ပရုပဂန္ဒီသူတော်အသက်ကိုသတ်ဖြတ်လေရှိတော်သူသည်ပပ္ပစီယောယဟန်မည်သည်ဝါဗုဒ္ဓဤကတိသာသာဝကမည်သည်နဟိဟောတိစင်စစ်မဖြစ်ဝရံသူတပါးကိုဝိဟိထယံတော်ကိုစိတ်ပင်ပန်းအောင်ညင်ပန်းနှိမ့်ဆက်လေရှိတော်သူသည်တမနောဗုဒ္ဓဤတပိသာသာဝကမည်သည်ဝါစိတ်နှလုံးငြိမ့်အေးချမ်းသာသူသည်နဟောတိမဖြစ်အနုပဝါတော်မဆွတ်ဆွဲမကဲ့ရဲ့ယင်းသည်၎င်းအနုပဂါတော်မငြင်းစေမသတ်ပြခြင်းသည်၎င်းပါတိမောက်ခေအကြီးမှုဖြစ်သောကာယဝစီမနောသုံးမိသောသီဒွါရတို့၌တံဝရောစကောင်းစွာစောင့်ထိန်ခြင်းသည်၎င်းဗတ္တသမိန်စွမ်းဘောစီဤမတ္တိညုတံစအတိုင်းရှိကိုသိသည်ဤအဖြစ်သည်၎င်းဗန္တင်စသယနာတနံစေဉ္ညာဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအတ္တိစိတ်သည်စိတ်ကိုအစိုးရခြင်းသည်ဟုသောအတ္တိစိတ်သာသိခာပဒ၌အာယောသောစလုံးလပြုခြင်းသည်၎င်းအတ္တိရှိ၏ဣဒံဤအဆုံးအမတရားတို့သည်ဗုဒ္ဓံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားတို့၏သာသနာကြီးစွာသောအဆုံးအမတော်သည်ဟု၍ဗုဒ္ဓနတ်လူတို့၏ထိပ်ပံယဟန်တို့၏ဆရာဖြစ်တော်မူသောရှင်တော်ဗုဒ္ဓမြတ်စွာဘုရားသည်ဝရမိကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ပါသည်တည်းဆုံးမတရားကိုကြည့်ရင်မကောင်းမှုမှန်သမျှလုပ်ရပါတယ်။ကောင်းမှုမှန်သမျှကိုလုပ်ပြအောင်လုပ်ပြအောင်လုပ်ပြည့်စုံအောင်လုပ်ဘယ်လိုလုပ်မလဲ။ပြည့်စုံအောင်လုပ်ပါဘုရား။ကုသလကကုသိုလ်ကောင်းမှုကိုရာဥပသမ္မာဒပြည့်စုံစေခြင်းဒီကောင်ဆိုတော့ကောင်းမှုကိုပြည့်စုံအောင်လုပ်ရအောင်။ဟုတ်ကဲ့လား။ဟုတ်ပါဘူး။စိတ်ကိုကျူအောင်ပါဘုရား။အဲ့တော့လောကဓာတ်တရားတွေနဲ့ကြုံတဲ့အခါကုသီလသမာဓိပညာမပြည့်စုံအောင်ဟဲ့ဒီခံနိုင်ရမယ်ဟုတ်ကဲ့လားခဲ့ပြီးတော့ဒီဆုံးမနေတာဦးဇင်းတို့ဆိုတော်တို့အတွက်အကျိုးရှိရှိရှိပါရဲ့ဆန်းသာကိုပေးနိုင်မှာပေးနိုင်ပါရဲ့ဆုံးမတိုင်းလိုက်နာတယ်မလိုက်နာဘူးလိုက်ပါရဲ့အဲ့ဒါရှင်ကူမြတ်စွာဘုရားဗုဒ္ဓဘောဇမီးရပွဲမှာတို့တက္ကသမားတွေကမြတ်စွာဘုရားကိုဘာနဲ့ပူဇော်ကြလဲပူဇော်ပါဘုရားအဲ့ဒါရှင်တို့ကတရားကိုလေးမြတ်ပူပြီးတော့တရားနဲ့ပူဇော်သွားကြတဲ့ပုဂ္ဂိုလ်တွေအကြောင်းဒီနားထောင်ရင်းနဲ့ယေသောဘုရားကိုတို့ဘယ်လိုပူဇော်ရမလဲဆိုတာအတူယူကြပါတို့သာမန်ပါဗျာအဲ့တော့တရားတော်ကတော့950နိဗ္ဗာန်တော်မှလာတဲ့ပါဠိယဇတ်အခြေခံပြီးတော့ဟောမှာဖြစ်ပါတယ်အဲပါဠိယဆိုတာတော့ဒါရေပဲပေါ့ရေနဲ့ပတ်သက်တဲ့ပြဿနာပေါ့နော်
အဲ့တော့ဒါလေးနဲ့ပတ်သက်ပြီးတော့ဦးဇင်းတို့အချီးကြီးလာတာကသာဝတိပြည်စေတဝန်ကျောင်းတော်မှာမြတ်စွာဘုရားကြီးတရင်သုံးနေတုန်းမှာယဟန်900ယဟန်ဘယ်လောက်900ပါဗျာ900ဆိုခွန်900တော့ပြေလို့ပေါ့ဘူးပေါ့နော်အဲ့တော့ဒါယဟန်900မှတ်ထားပါမှန်ပါပါဗျာယဟန်900ညာဈန်းစေကာလမှာဒီယဟန်900ကညာတော်ဖြင့်လူဘဝမှာတင်းတော့တင်းတယ်နေနိုင်တဲ့အပိုင်းဝိုင်းကနေယဟန်ဝတ်လာကြသတိသားလေးပေါ့နော်မှန်ပါပါယဟန်ဝတ်လာကြပြီးတော့ယဟန်ဝတ်တော်ကတော့သာဝတိပြည်ဆိုတာအာလုံးစည်းစားအတိုင်းပဲလူ90ကြိသန်း90ရှိတဲ့အဲမှာ90ကြိသန်း90ကအရိယာတွေနေတဲ့တိုင်းပဲအဲ့တော့အဲ့ဒီမှာမှမြတ်စွာဘုရားကအများဆုံးဝါစုဝါကတ်တော့ညစဉ်တရားပွဲတွေရှိတရားနာကြတော့ဒီလိုပဲအပေါင်းနဲ့အသင်းနဲ့တရားနှသွားနိုင်ရင်သတိသာခါရတရားနာပြီးတော့သူတို့သိကြတာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကောင်းစွာကြည်ကျန်အားထုတ်ဖို့ဆိုရင်လူဘဝကနေကြည်ဖို့ဆိုတာအမှန်တန်ခဲရင်နေဒီတော့ငါတို့လူဘုတ်ကြောင့်လို့စွန့်ယဟန်အဖြစ်နဲ့ကြည်ပဲဆိုပြီးတော့သူတို့ပါလို့ကြာယဟန်ဝတ်လိုက်ကြယဟန်ဝတ်ပြီးတော့သာသနာ့ဘဝမှာနေရင်တညကြတော့မြတ်စွာဘုရားကတညကြတော့ဆိုတာသူတို့နဲ့ပတ်သက်တဲ့တညကိုပြောတယ်ရသော်ဘုရားကတော့ညတိုင်းညတိုင်းနေ့တိုင်းနေ့တိုင်းမနေ့တိုင်းညနေ့တိုင်းသူတပည့်သားသာဝကနေလို့ဘယ်ကြောမှလစ်လို့ရှုမထားဘူး။ငါတို့ပဲဒီဘာချန်နေတယ်။ဘာအားထုတ်နေတယ်။ဘယ်လိုနေကြတယ်။အမြဲတမ်းရသော်ဘုရားကစစ်ဆေးနေတယ်။ဟုတ်ပြီနော်။မှန်ပါပါဘုရား။အဲ့တော့အခုယဟန်900ကြာတော့ဒီနေ့မှာဘာကောစိတ်ဆိုင်သွားတယ်ဆိုတော့ညတန်းကာလအသီးသီးကိုတရားနဲ့ကိုသရေသုံးပြီးနေကြတဲ့အချိန်မှာအဲဒီသရေသာယဟန်900ကိုနေရာကိုအသီးသီးခြံရရင်ဘာသွားတူနေတော့ဆိုတော့900လုံးကညာချမ်းမှာတရားနှလုံးမသွင်းမဲနဲ့ကာမဂုဏ်နဲ့တတိယမှန်ပါဗျာမှန်ပါဗျာကာမဂုဏ်နဲ့တတိယပါဗျာဘုသူလေးတို့ဘုရားဟန်လေးခဲ့ပြောနော်ယဟန်900ဟုတ်ပါဘူးယဟန်900တော့တဲမှာအာနဝနတော်ကြီးတဲမှာနေပြီးတော့သူတို့ကဘာလုပ်နေလို့ဆိုတော့လူဘဝကဆန်းစားခဲ့တဲ့ကံကိုယ်တွေဒီချိန်ဆိုပါမိုးရီပဲဆိုင်ရောက်ခုနော်ဟုတ်ပါဗျာဘယ်ရက်ထဲကောင်းပါလိမ့်ကွာဘယ်လိုလားအတိကံကိုယ်တွေစဉ်းစားแม่สวัสดีครับพี่ครับครับรู้เสียแม่สวัสดีครับพี่งาตะเบิดนี่บาลงนี่โดงาต้าเราดิบาลงนี่จี้တော့900ลงแม่สวัสดีญาณเราเนี่ยแฟ่ๆๆๆဆိုจี้อ่ะจ้ะဒီ900ลงอ่ะขันธ์ได้ဦးเนี่ยกามกุญนี่ဦးเปลี่ยนเลยตั้นตาပြီးတော့กามกุญนี่အတွေးတွေကတွေးနေတယ်တရားအထုတ်တဲ့စိတ်ရှိပါဘုရားဒီလားဆောက်သိနေတာလည်းမဟုတ်ဘူးတမာရီပွားများနေတာလည်းမဟုတ်ဘူးဝိပဿနာအလုပ်လုပ်နေတာလည်းဟုတ်ပါဘူးဆိုတော့ဒီပုဂ္ဂိုလ်တွေကဘုရားအဆုံးအမလိုက်နာတဲ့လူတွေကမလိုက်နာဘူးလိုက်နာတယ်ဆိုတာပါဘာဖို့ထားယဟန်းဘုရားမှာပို့ထားတာဟုတ်ပြီနော်မှန်ပါဗျာသိနေစားဘူးမှန်ပါတယ်ဗျာအဲ့တော့မြတ်စွာဘုရားကရှင်အာနန္ဒကိုအချက်မှတ်ပြုပြီးတော့ယဟန်းကိုစုဝေးစေဆိုအကုန်လုံးစုဝေးခိုင်းတယ်စုဝေးခိုင်းရတော့ယဟန်900ရှင်ဆုံးမှာပေါ့လေမြတ်စွာဘုရားပြောလိုက်တဲ့ဒီ900စုဆိုတော့900နဲ့တူစေတဝန်ကျောင်းတော်မှာရှိတဲ့ယဟန်တွေကိုစုပြီစုပြီးတော့မှမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအဒီ900ကိုခြေသားတို့တဲ့လောကမှာကာမဂုဏ်အာယုံလောက်ဆင်းရဲကိုဖြစ်စေတတ်တာရှိဘူးဟောလားဘာလဲကာမဂုဏ်အာယုံလောက်ဆင်းရဲဖြစ်နေတာကတော့ဘုရားမြတ်စွာဘုရားတို့မမေးတော့ဘူးရှင်သားတို့ဘာကြံနေလဲဘာလုပ်နေလဲမမေးတော့ဘူးမိ900ကျောင်းရှုပ်ကုန်ပါဘောပါဘုရားအဲ့တော့တို့ကြံနေတာကာမဝိတ္တကာမဂုဏ်နဲ့ပတ်သက်တဲ့အကြံစီဆိုတော့မြတ်စွာဘုရားတတ်ရဲ့တရားဟောတယ်ကာမဂုဏ်အာယုံလောက်ဆင်းရဲဖြစ်စေတတ်တာရှိပါဘုရားရှင်သားတို့ကာမဂုဏ်တော့ကြောက်စရာကောင်းတာရှိပါဘုရားဟုတ်ဘာလို့လဲဆိုရင်ငါးပါးအယုံကာမဂုဏ်လာရင်
လူချင်းတတ်မဲ့မှုတွေမလာဘူးလားလာပါဗျာလူချင်းနေတဲ့လောဘကြီးပြီးချမ်းစီကလားပူလောင်ပူလောင်ပါဗျာချမ်းသာဝေးမလားဆင်းရဲဆင်းရဲပါဗျာလူတာမရရင်ပေါ့ပူလောင်ပါလူတာမရကြံရံမရလို့လက်မှန်ချရင်ပေါ့ဆင်းရဲပါဗျာချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာဘုရားမဟုတ်ဘူးကြောင့်လောဘလည်းဖြစ်တတ်တယ်ဒေါသလည်းဖြစ်တတ်တယ်မောဟလည်းဖြစ်တတ်တယ်သိကြဘူးလားသိကြပါရဲ့ခင်ဗျာအားလုံးသဘောပေါက်တယ်နော်သဘောပါပါခင်ဗျာလောဘလက်ရှိမယ်လောဘလက်ရှိမယ်မောဟလက်ရှိပါပါခင်ဗျာပြီးတော့လောဘဒေါသမောဟဖြစ်ပြီဆိုရင်ကုသိုလ်လားအကုသိုလ်အကုသိုလ်ပါခင်ဗျာဒါပေမဲ့ကုသိုလ်အကုသိုလ်တော့ကွဲတယ်နော်ကွဲပါခင်ဗျာကုသိုလ်ဆိုတာဘယ်လိုလုပ်ပြောလဲလောဘဒေါသမောဟမပါတဲ့ဘုရားကုသိုလ်ပါခင်ဗျာလောဘဒေါသမောဟပါနေရင်အကုသိုလ်ပါခင်ဗျာဒီတော့ကမ္မကောင်ချန်နေရင်ဆင်းရဲတယ်ဆိုတာဘာဖြစ်စီလို့အာဟုလို့ဘာဖြစ်စေအာဟုဖြစ်စေလို့အဲ့တော့ကာမဂုဏ်အာယုံလောက်လောကမှာဆင်းရဲတာရှိပါဘူးခင်ဗျာဒီတော့ကာမဝိတ္တတွေဖြစ်ပေါ်လာတဲ့တတ္တဝါဒီကာမဂုဏ်ရဲ့နှိမ့်ဆက်ခြင်းကိုခံရဦးလားခံရပါတယ်ခင်ဗျာဒီအဲ့တော့ဖြစ်သားလို့အနေငယ်မြလောက်သောအာဟုသူကလေးကိုနည်းနည်းလေးပဲဆိုပြီးအချိန်မပေးလိုက်နဲ့မှန်လားပါခင်ဗျာဟုတ်ပြီနော်မှန်ပါဗျာအခုဆိုနည်းနည်းလေးကကြီးစွာသောဆင်းရဲကိုပေးလိုက်မပေးနိုင်ပေးနိုင်ပါဗျာအခုခင်ဗျားတို့အနည်းငယ်သောအခုဆိုလိုချင်တတ်မဲ့မှုလေးဆက်ရရနေအဲ့ဒီလိုချင်မှုအတွက်ဝိသမလောဘတွေမလာဘူးလားလာပါဗျာအဲ့တော့လိုချင်မှုအတွက်ဝိသမလောဘတွေလာတော့ခាយဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်မဟုတ်ဘူးလားလုပ်ပါဗျာစိတ်ကအကြံမားကြီးကြံတာမှန်ပါဗျာနှုတ်ကလည်းလိန်ညာပြောဆိုတာမှန်ပါဘူးလိုချင်တာလေးရောက်မှန်ပါဗျာလက်ကလည်းခိုးတယ်ခိုးွက်တယ်ဘွာအဲ့တော့ခန္ဓာကိုယ်စီကမတော့ကမမားဘူးလားမှန်ပါဗျာဘာကြီးကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်ပါဗျာအကုသိုလ်ဖြစ်ရင်ပြည့်ပြည့်စုံဖြစ်မလားယုံညာလို့ဖြစ်ယုံညာဖြစ်ပါဗျာကာမဂုဏ်လောက်အောက်တန်းကြတဲ့တရားအရှိပါဘုရားကာမဂုဏ်လောက်သိစက်တတ်တဲ့တရားအရှိပါဘုရားမှန်ပါဗျာအဲ့တော့ကာမဂုဏ်ကြောင့်ဘာဖြစ်တတ်လဲဆိုအကုသိုလ်ဖြစ်တယ်အကုသိုလ်ဘာဖြစ်မလဲအကုသိုလ်ဖြစ်ပါဗျာအဲ့အကုသိုလ်ဖြစ်ရင်ဒုက္ခတိရောက်လားဒုက္ခတိရောက်လားဒုက္ခတိရောက်ပါဗျာအဲ့ရဲကိုလည်းမပူတော့ဘူးဟုတ်ပါပါခင်ဗျာတိရိစ္ဆာန်ကမဖြစ်သေးတာဘုရားရပါဗျာလက်တော်ဘုရားသူတပည့်တွေပြောနေတာတော့ဆန်ပါပါအနေငယ်လေးသောအာဟုသူပဲဆိုရင်မင်းတို့ပေါ့ပေါ့လေးမနေကြပါနဲ့အဲ့ဒီအာဟုသူကကြီးစွာသောဆင်းရဲကိုပေးပါဘုရားပေးနေကြီးစွာသောယုံညံ့မှုကိုပေးပါဆင်းရဲနေတဲ့ဖြစ်သားတို့အဲ့တော့ရှင်တို့ကပညာရှိတွေကတော့ဘွာတဲ့အာဟုသူတည်းလေးကိုကြောက်လို့လို့အဲ့ဒီအနေငယ်သောအကုသိုလ်ကိုအကြောင်းပြုပြီးလွတ်အောင်ယုံကြည်ပါပါပါ။ဘာလဲဘာလဲ။အနေငယ်သောအကုသိုလ်ကိုအကြောင်းပြုပြီးလွတ်အောင်ယုံကြည်ပါပါ။ဘုရားတို့ကဓမ္မရေးပြီးပါအောင်မယ်။ဘုရားတို့ကုသားပြောဘူးလား။ပြောပါပါ။ခန္ဓာရောကုသားပြောဘူးပြီးဆိုပြီးနေကြမှာကြောက်ပြီးတော့တခါတည်းတန်ရာလွတ်အောင်အကျုံပဲလို့ယူရချင်တော့ကြည့်ရအောင်ဆက်ကြည့်ရအောင်ဘာလို့ခုရောက်ပါလဲခင်ဗျာစဉ်းစားတော့ဥသာဥသာပြောဦးကြရောက်ပါလဲခင်ဗျာခိုးရောခိုးပါလားခင်ဗျာမဟုတ်ရမဟုတ်ခင်ဗျာခိုးလေးစားရအမိသာခိုးပြရာညီနာခိုးပေါင်းပါတော့သူများမဟုတ်ဘူးကိုကကိုလက်ပတ်တော့လိမ့်နေကြတာပါခင်ဗျာခင်ဗျာတော့လက်ပတ်ဟုတ်လားအဲ့တော့တခါတော့မခိုးဘူးဆိုတော့ကာသူပေါ့အဲ့တော့ခိုးမိတဲ့ခါလေးညအမေကတော့ဒုက္ခပဲယုံညံ့နဲ့ခိုးတယ်လို့လုပ်မိပြီတော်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 ဒီခိုးကတော့အမေပဲရအောင်လုပ်တော့မယ်လို့များဒီကနေ့ရောကြောက်တယ်ခင်ဗျဘိုးလေးတန်တန်လေးပွက်စိတ်လေးပါလေးညအမမကင်းဖြစ်စီမမချင်းရဲ့ဖြစ်စီသတ်ဖို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟောကျိုးတော့ရောက်ဘူးလေနော်ဘုရားနီလာအေးချက်ဘူးတော်တော်စောအဲ့တော့ဒီပေါ်ကြီးမလွဲကမဆောင်တော့ဆင်းရဲဖြစ်စီနော်လက်သေးနှစ်ခုကြာခဲ့ရင်ဖြစ်စီဟာအမှမထင်ဖြစ်စီအမှတ်ထင်ရင်ဖြစ်စီနော်ကိုစားမဲ့စားတဲ့ဘေးစိတ်ရောက်ပြီးတော့အဲဒါလုံးညီလေးနဲ့ပြေလောင်းမှာပေါ့မြေပေးသေးတာသွားသွားမလောင်းရနဲ့နော်ဟုတ်လားအခုညီကြီးရင်လို့လည်းပြည့်စိတ်ရောမျောမယ်ရောက်ဘူးလားအဲ့တော့အမမတင်လုတ်ခဲ့ဘူးတော့ဟာမလီငါဒုက္ခပါဘူးဘုရားအမှုတို့ကြည့်လိုက်ကြငါအတွက်လည်းသူများအတွက်လည်းတတ်မသိတော်ကြော်ကြော်ကြော်ငါတော့တန်လျာလွတ်အောင်ရုံးတော့မယ်လို့
ပါဦးဖေဟာယုံမှုပြီလားယုံမှုပါဗျာဒီမြတ်စွာဘုရားအနည်းငယ်သောအာကုသူလေးပဲဆိုပြီးမင်းတို့ပေါ်ပေါ်တန်တန်ပြီပါကြီးလာတော့အဆုံးမအဲဒုက္ခကိုသိပြီပါဗျာအဲ့ဒါရှင်းလို့ကပညာရှိတယ်အဲ့ဒီအနည်းငယ်သောအာကုသူကိုကြောက်လို့တန်တရားကလုံးဝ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 ဒီတော့မအစီအနန္ဒာကပြရတရားတော်ပေါ့ရှင်မြတ်ဗျာဘယ်သူသောပညာရှိတွေကဘယ်သူသောကာလကဘယ်သူသောအနည်းငယ်သောအာဟုသူအကြောင်းပြုရင်မိတို့လွတ်အောင်ရုံးနေတယ်ဆိုတာတပည့်တော်တို့အစဉ်တနာချင်းအကြောင်းပြုရဟောတော်မူပါယဟန်900ကကာမဝိတ္တတွေကျန်နေတယ်ဆိုတော့ကာမဝိတ္တတွေယဟန်အလုံးနဲ့ဆိုင်လားဆိုင်ပါဘူးဗျာလူတွေမှာကာမဝိတ္တဖြစ်တာမထောင်းတာလို့ဆိုရင်ယဟန်မှာတော့အာဘကသိတယ်အာနေပါဗျာ။ဒါပေမဲ့အကျိုးဖြစ်မလားအပြစ်ဖြစ်မလား။အပြစ်ဖြစ်ပါပါဗျာ။အပြစ်ဖြစ်ပြီဆိုကြတဲ့ဆန်းလာပြီမလားဆင်းရဲပဲ။ဆင်းရဲပါဗျာ။ယဟန်ဆိုတာလည်းကြောက်ပြာကောင်းတယ်ဗျ။ယဟန်ကအာဘကလေးတစ်ခုသိရင်အဲ့ဒါမက်ကန်တဲ့ဖူကန်တဲ့ဖြစ်တယ်။မှန်ပါပါဗျာ။ဒီအာဘမပြေရောက်နိုင်မရှိမက်ဖို့ရဖို့ကအရှိနည်း။မှန်ပါဗျာ။သဘောပါလား။မှန်ပါဗျာ။ဒါကြောင့်ယဟန်တို့ကာမဂုဏ်ကြံတာနဲ့ပတ်သက်ပြီးမြတ်စွာဘုရားကဒီတရားကိုဟောတယ်။အဲ့တော့စစ်သားတို့လည်းရှင်းတာပုံကိုယ်တွေပညာရှိများဟာဘယ်လိုဆောင်ရွက်သွားကြလဲဆိုတာခြေသားတို့နားထောင်ကြရှင်အနန္ဒာတောင်းတာလည်းမြတ်စွာဘုရားအဲ့တော့ပထမတစ်ခုကကာတိတိုင်းပါတဲ့ရှိခါကပါတယ်လေကာတိတိုင်းပါပါဗျာကာတိတိုင်းကရွာငယ်တစ်ရွာမှာလေသမား၂ယောက်ရှိတယ်လေသမား၂ယောက်ပါဗျာလေသမား၂ယောက်ကအတူတကွလေထွန်သွားလေထွန်သွားရင်းနဲ့ကိုယ်စီကိုယ်စီရေမူးလေးတွေဆောင်သွားတယ်ဆိုင်တော့ဟုတ်ပါဘူးနော်ရေမူးလေးကိုအဲ့ဒါမှလေတွေကအရေးကိုနားကိုတဲ့တဲလေးထဲမှာသူ့ထားပြီးတော့သွားပြီးတော့လေလုံးပြအဲ့ဒီတော့နေ့လေပူပြင်းလာတော့ရေစားတော့ရေသွားတော့တဲ့အခါတယောက်တော့လေသမားကကိုယ်ရေမူးလေးတော့ဖွက်ထားတယ်တကယ်ချင်းရေမူးဟုတ်ပါဘူးခွင့်လည်းမပန်ဘူးပြောလည်းမပြောဘူးလက်သလိုဟုတ်ပြီနော်ကိုရင်ဦးလေးကြတော့ခွင့်ပါပါဗျာဒါဓမ္မအလုပ်လားအာရမအာရမအလုပ်ပါဗျာသူတော်ကောင်းလုပ်လားသူယုံပါလားယုံပါဗျာမြင့်မြတ်သူလုပ်လားယုံမြတ်လားယုံမြတ်ပါဗျာပေါ်ရင်တိုင်းပေါ်ရင်တိုင်းနော်မဖြစ်အောင်ကြိုးစားကြကြိုးစားကြပါဗျာဟုတ်ကဲ့အဲ့တော့ကိုယ်ကလေးတော့ဖွက်ထားသူ့ဟာလေးကိုသောက်တောက်ပြီးတော့ညနေအလုပ်ဆင်းတော့ပြန်ရတော့ဘုဒ္ဓငယ်တည်းတော့မသိဘူးလျောက်သားပြန်တော့ရွာမဝင်ငယ်ချောင်းစမ်းချောင်းလေးတွေရေချိုးရေချိုးပြီးတော့ရေချိုးရာကနေတက်လာတော့အဲ့ခုနကကိုယ်တောက်ခဲ့တယ်ဓမ္မကတကယ်တည်းကရေချိုးနေတယ်သူကရေချိုးပြီးသွားပြီသူကတော်တော်တွက်ပုံရပါတယ်အဲ့တော့သူကအရင်ရေချိုးပြီးပြီဆိုတော့ရေချိုးပြီးတော့ရေလျှောက်အောင်ကမ်းမမှာဒုတ်ကြီးလေးပြင်ဝတ်ပြီးတော့တငယ်ချင်းရေချိုးတာဆောင်ရင်းနဲ့ထိုင်ပြီးတော့သူ့ကိုယ်သူစဉ်းစားဒီနေ့လုပ်ခဲ့တဲ့အလုပ်ဆိုတော့ဒီနေ့စနေတာငါဟာကာယကံဝစီကံမတော့ကစင်ချေအောင်နေနိုင်ရဲ့လားလို့စစ်စီတယ်သူစစ်သေးဘူးမှာပါလေစင်ကြင်အောင်ခုနစကားလေးရှိတယ်တရားဝဲအစမှာကျေးဇူးရှင်ကဏ္ဍရောင်ဆရာတော်ဘုရားကြီးရဲ့ဘဝနောင်နောင်ကောင်းဖို့ကောင်းလို့မပြောလားနောင်နောင်ကောင်းဖို့ဆိုရင်အခုပြစ္ဆုတ်ပံနေတိုင်းနေတိုင်းကောင်းအောင်လုပ်ဖို့လိုအပ်မလို့ပါလိုအပ်ပါတယ်ဒီဒီလေသမားကအလုံးလုံးနေတဲ့အချိန်မှာခုနကသူ့စိတ်ကိုယ်လေးတွေကသူ့ရည်မှုမကုန်အောင်တန်ရင်ရေဘူးကိုအမတ်တမဲ့ယူတောက်လိုက်ရင်းပြီးအဲ့ဒီချိန်ကမဆင်ခြင်ဘူးအခုညအလုတ်သိရေချိုးတဲ့အခါကျမှကာမမှာခံပြီးစဉ်းစားတော့ငါဒီနေ့ကြာရင်ကံဝစီကံမတော့ကဆင်ခြင်ရလားငါဘဝကိုငါဆင်ခြင်အောင်ပြီးဆောက်နိုင်ရလားလို့စဉ်းစားလိုက်တော့ဘာသာပေါ့တန်ရင်ရေဘူးကိုတောက်တာဘာပေါ်လဲဩသူ့ကိုလည်းမပန့်ချာသူ့ကလည်းမပိတ်နာမလည်းငါရည်ဘူးပါပါရဲ့စမ်းနဲ့မယိုးမဖြောက်ငါသည်သူမင်းကြီးကိုခိုးတောင်းပြီဟုတ်ပြီနော်ဟုတ်ပါပါဘုရားအော်လောကလူကုန်အလေနေရတာတေလျှောက်เสียကောင်းပါလားပုထုဇဉ်တို့ရဲ့စိတ်ကကိလေသာတို့နဲ့အမြဲရှင်တွဲနေတဲ့အတွက်အပြစ်အချိန်တွေဖြစ်နေ
နိုင်ပါဘူးခင်ဗျာဟုတ်လားမဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာသဘောပါတယ်နော်ဟုတ်ပါတယ်ခင်ဗျာဒီနေ့ဆက်ဆက်နဲ့ဝန်ခံရအောင်ဘုသူမင်္ဂလာအမားလေးဟိုရေဝိကတဲ့ရေးသွားအတူပေးတယ်ဘုသူကသူတော်ဘာကိုပေးလူတဲ့အခါမှာဘယ်တော့မှညံ့ချင်းနဲ့အတုံးဆောင်ပစ္စည်းသူလေးရှိတယ်အဲမန္တလေးမှာမန္တလေးကအကျိုးဆောင်ဖွဲ့တယ်လို့အမချင်းအောင်သူကဘာလဲချင်းအောင်ဆောင်ကောင်းအိုးခွက်ပကံပါညာပေါ်နေပုံမှာမျိုးပေါင်း20ကျော်ဦးဇေတို့ဒိန်အောင်သူဒိန်အောင်သူကိုအဲ့ဒါလိုစီစဉ်ပြီးသွားတော့အဲ့ဒီမှာမန္တလေးမှာချင်းအောင်ချုပ်တော့ချင်းအောင်သိပါတယ်ခင်ဗျားတို့ခံစားဖို့လိမ့်မယ်ထင်ပါတယ်ချင်းအောင်ဓမ္မများဟာညာတော့အဖြစ်တော်တော်ကိုတော်တော်ချပါတယ်ပါပါဘုရားပြရတာတစ်မျိုးပြီးတော့တစ်မျိုးလောက်တယ်လုတ်တတ်တော့ဦးစင်းကကောင်းကောင်းသိတယ်ဘာလို့ဆိုကိုယ်တိုင်နဲ့ဈေးရောက်လာတာကုံတယ်လုတ်လာတာဘယ်ကောင်းဘလို့ညစ်တတ်တယ်ဘယ်ခွက်ကဘလို့နှဲ့လို့ရတယ်သူ့မင်္ဂလာအန်ခွတ်တယ်အဲ့တော့မာကလေးကရင်တက်ပြရတယ်တေချာမာလည်းမင်းတို့သွားတေချာမာတော့ချင်းတော်ကိုအတွန့်ဘဏ္ဍတ်ပွားရအောင်အောက်ပိုင်းလုံးပြီးချစ်နေတာကိုငါမလို့ချင်ဘူးအဲ့တော့ချင်းတော်သူတို့တမိုးခွဲလို့ပြောလိုက်တယ်တမိုးခွဲဆိုရင်ဘဏ္ဍပေရှိရမယ်တမိုးဆိုရင်ဘလောက်ရှိရမယ်သူတို့ကတော့တမိုးခွဲဆိုတာအစမစဆက်ချုပ်ရင်တမိုးခွဲလို့ရောက်တာတော့နော်အော်ချင်းအောင်မမကြောင့်ငါကောင်းကောင်းသိတယ်ဒါနီးမျိုးစုံစားကိုလိုက်ပိတ်ကိုလိုက်နီးမျိုးစုံကိုတဲ့တကိုးတွေအဲ့တော့မင်းတို့ကောင်းကောင်းသိချာမှမှလိုက်ရောက်လဲလာရောပြောတဲ့တိုင်းကသူတို့မှာခဲ့တုန်းကတော့ဘဏ္ဍတ်ဘဏ္ဍနာနဲ့ပြောခဲ့တာတကယ်ပြေးလိုက်တော့ဘာတော့မှမဟုတ်အောက်ခံလိုက်တော့လုံးအော်ရာရုပ်ကလာအဲ့တော့ဘီယူသွားမလူအဲ့ဒီစီးလို့မှမလူဇယံဆုံးရင်ဆုံးမစီဒါမှအကုန်လုံးဆုံးရင်ဆုံးမစီမိပ္ပဆံကိုပေးမယ်မိပ္ပစီတော့မယူဘူးလို့ငါတို့မာတဲ့တိုင်းမဟုတ်လို့ပြန်ပြလိုက်စနစ်တကျချုပ်ခိုင်းကောင်းပွင့်ညှို့ပွင့်ဆိုတဲ့အရာမှမလုပ်ဘူးခတိဒီပေါ်လေးသာသာသူ့မျိုးကကောင်းနေတဲ့ခန်းမကောင်းတဲ့ခန်းလားအဲ့ရန်ကုန်မှာဒံဥဝယ်တုံးကအဆင်ပြေတယ်ဘယ်လိုပြေရုံဆိုတော့ဒံဥဝယ်လာတယ်ဆိုဒံဥအဖုံးဆိုင်ရအစားလေအိုင်းတိုက်ချလာကောင်းလာလေးကြီးရွေးပြီးတော့စုံစီအောင်ပြေးမန္တလေးကတော့အခုရန်ကုန်နဲ့မန္တလေးတော်တော်မတူဘူးဗျကျုပ်တို့ငယ်ငယ်တုန်းကမန္တလေးမှာဈေးဝယ်ရတာသိကောင်းတယ်မန္တလေးကရိုးသားလည်းဖြောင်းမှတ်တယ်ဈေးချိုတယ်ဈေးချိုလို့ကိုဈေးချိုလို့ပြောတယ်နော်အခုတော့မဟုတ်ဘူးဗျနော်ရန်ကုန်ကအဆင်ပြေတယ်မန္တလေးကဘုံဘုံနဲ့လေဘုံနဲ့လူဘုံကြီးပဲချမ်းတယ်နော်အခုမန္တလေးကဓာတ်ဘုံဝယ်လိုက်တဲ့ခါကျတော့လူလဲလူရောဓာတ်ဘုံအဖုံးအပြတ်ကြီးအစုပ်ကြီးအများကြီးပါတယ်ပါလာတော့ကုသင်းကဓာအိုးလှူရမယ်အနဲ့ကျကိုရောက်တော့ဆန်ချက်ပြလိုက်နော်အလူကန်တဲ့ပုံကိုယ်လေးကိုအိုးထည့်ပြလိုက်အဲဒီမှာအိုးလဲကျတော့တပည့်မိတွေကပြောတယ်ကုသင်းလေးဒီတစ်ခေါက်ကဓာအိုးဘုံကအဆုပ်တွေအများကြီးပါလေလေဆိုကိုရှိကိုသာပေးတယ်ဓာအိုးနှလုံးကိုအဖုံးလေးဝိုင်းဓာအိုးကနှလုံးအဖုံးကလေးဝိုင်းနားလေးပြအနာလေးပြလာပြီးတော့စိတ်ထဲမှာမဖြစ်သွားဘူး။ဘောသူကလည်းသူပဲပေါ့။ဘောသူပစ္စည်းကလဲကြံပြုလဲနောက်လို့မကောင်းရအောင်။အဲ့တော့စိတ်ကူးကဘတ်ဆိုယူခဲ့ပြီးတော့ဒီကလည်းအလူကန်ကလည်းရောက်ပြီးဒီကလည်းပြောနေတဲ့အချိန်ကျတော့အမှုမဲ့မှန်းလို့တောက်ဖြစ်တယ်။လူတန်းကိုစီစဉ်လဲပြီးရောပြန်လာပြီးတော့ညံ့တာအမှားပါမကောင်းမှာမှာမကောင်းဘူးဖယ်ထားလိုက်မစုံဘူးဆိုရင်ဒီမှာမစုံဘူးခင်ဗျဓာအိုးအဖုံးတော့မရှိတော့ဘူးဒါပဲလို့ထူလိုက်မကောင်းဘူးလားဒီအခုကျုပ်ငောင်းတာလေအင်းတော်စုပေါင်းတောင်းသိချီပြီးတော့ထူလာတဲ့အကောင်းတွေအညွန့်ကြီးထူထားတာတတိယနေတိုင်းစိတ်ဓာအိုးဘုံစုပ်ကလေးထုတ်ဖြစ်ခဲ့တယ်ငောင်းတာရတော့ဟုတ်ကဲ့နော်။အဲဒါကြောင့်မလို့ရှင်နေကျုပ်ကလည်းဘာဖြစ်စီးဝယ်ဝယ်ကျုပ်တဲ့ဝယ်ဘယ်တော့မှမကောင်းဘူး။အဲ့တော့နောက်မှတ်ထားပါနော်။စေတနာလေးတစ်ချက်အလုံးအရေးကြီး။ပါပါဘုရား။အဲ့ဒီတစ်ချက်ကလေးကိုရအောင်ပြင်နိုင်မှ။ပါပါ။ဟုတ်ကဲ့။ပါပါဘုရား။အများကြီးမှကျုပ်ရှစ်လုံးလုံးခဏခဏချုပ်ပြောတာနောက်ဒီကောင်မမအောင်။ဟုတ်ကဲ့။ပါပါဘုရား။အဲ့တော့အခုလဲဆိုကြည့်။ဘုရားသူတော်ကောင်းပါသူတော်ကောင်းဘူးလို့ပြောပြသူ့ကိုယ်သူမလုပ်ဆစ်ဆဲဆစ်ဆဲတော့သူ့အမားကြီးမတွေ့ဘူးလားတွေ့ပါပြီသူဒီကမ်းမရောက်ကမ်းမကုန်တဲ့မှာနေပြီးလို့အမားတွေ
ဖြစ်နေဦးမှာပဲတဲ့ဆိုးလိုက်တဲ့ငါယုံညံ့လိုက်တဲ့ငါနော်အသုံးမချလိုက်တဲ့ငါတော်ပြီတော်ပြီဒီကိုတွင်းကဖြစ်နေသားတော့လွတ်အောင်ယုံမှာပဲဆိုဖြတ်ဆိုဝိပဿနာနှလုံးသွင်းအဲ့ဒီချောင်းမဲတွေဖြစ်လာဖို့ပါဖြစ်ပါမှန်ပါဗျာကျင်းလားမှန်ပါဗျာအဲ့သူများကြီးကိုတော့တာအပြစ်ကြီးသလားကြီးပါဗျာကြီးပါဗျာလောကအလုံးတော့အမှုရောက်စေတာရှိပါဒါနဲ့ကို့အတွက်တော့အပြစ်ကြီးကြီးကြီးပါဗျာအခုတို့လေးတည်တည်လေးပဲဆိုပြီးအထင်မသေးလိုက်ဘူးကိုစိတ်ကတည်းအောက်တန်းချပါမှန်ပါတယ်ဗျာမှန်ပါတယ်ကို့ကိုချင်းတရားတွေဖြစ်စီပါဒါရုံးရံဆုံးတယောက်ဖြစ်သွားပြီမှန်ပါဗျာအဲ့တော့အပြစ်လေးမရှိလို့ဒါလို့ဖြစ်စီပါမှန်ပါဗျာတော့ပါလားမှန်ပါတယ်ဗျာအဲ့လေးမှမတိဆောက်တတ်ကြလို့ကျုပ်ကကျုပ်နိုင်ငံနဲ့ကျုပ်လူမျိုးရှက်တာအဲဗုဒ္ဓသင်္ကန်းတော်ရှိပါရဲ့တဲ့ဘာလို့ဒီလောက်ယုံညံ့နေကြလဲဘာလို့ဒီလောက်ကောက်ကျစ်နေကြလဲမှန်လိုက်တာဗျာသဘောပါလားမှန်ပါတယ်ဗျာလွတ်အောင်ယုံဘုရားတော်မပါနေနဲ့မှန်ပါတယ်ဗျာရှင်းပါလားမှန်ပါတယ်ဗျာအခုလွတ်အောင်လုပ်ဆိုဘာဖြစ်သွားလဲတိတ်တယ်တိတ်တယ်ဘုရားတော်ကရောက်တော့အဲဒီမှာမြင်သွားပြီကိလေသာကုန်သွားကိုယ်တော်သူ့ဘုဒ္ဓထိုင်နေတော့ဟောမသိငယ်ချင်းကရေချိုးပြီးတက်လာတယ်သူ့ကိုရေဘူးဖိုးတော့ထားမှလည်းမသိပါဘူးဒီဘုခိုးတော့လည်းတော့ကလည်းငယ်ငယ်လေးဘာမှကြီးတော့တဲ့ပြဿနာမဟုတ်ပါဘူးအဖိုးမတန်နေမဲ့ဇာတိကပြက်တာတော့ယုံညံ့တာမရှိပါဘူးဓမ္မထာတို့ယဟန်ဒီမှာဒါပဲเนาะပါဠိကလေးပါးမှာသူများကွယ်မပေးတဲ့ပစ္စည်းကိုမြက်ဝါချမ်းစိတ်ကလေးကစားယူရဘူးယူမိတယ်လည်းပါဠိကမှန်ပါဗျာအဲ့ဒါတရိယာလို့ပြောအောင်မယ်ကပ္ပိယတယောက်ကเนาะဘုန်းကြီးသိတော့မှုဇွန်းလိုတယ်ဆိုပြီးလေရင်ဘုံကဇွန်းတစ်ချောင်းပို့လာ။တော့တပည့်ရကဘုန်းကြီးပြုစုနေရတယ်ဆိုတော့ဘာဖြစ်စီမိတ်ရဲ့ပြီးတော့သူသိတာပေါ့။ပြီးတော့ဇွန်းတစ်ချောင်းပို့ချလာပြီးတော့မလုပ်နဲ့ပြုတ်လာလို့။ဘုန်းကြီးကရော့တယ်။ကြီးလိုက်တယ်ပြောချီရတယ်သိပြီဗျလေရင်ဘုံကဇွန်း။ကြောက်တော့မလုပ်တော့။အဖိုးကြီးသိတော့ပို့။အဲ့ရော။ငါလူထွက်တော့မလာလို့။အမပါရ။အဖိုးဘာဖြစ်လို့ဟာသူများပစ္စည်းကိုယ်ပါရစီကံပါရစီကံပါရစီကံဆိုရင်ယဟန်ဖြစ်ကကြာဆုံးသွားတာမင်းသားလည်းလားဟုတ်ဘူးရတဲ့ဖက်ဖက်တော့နော်တပိုးလက်ခံလည်းမဖြစ်ပြရဘူးနော်တပိုးဆရာလည်းမဖြစ်ပြရဘူးဟိုးရှင်းလားရှင်းပါဗျာစိတ်ကဇာတိတမန်တိုင်းပစ္စည်းသွားတာကြာဆုံးတာရှိတော့ပါဘူးဗျာသူတို့တိုင်းကနေဖြစ်ပါလားမှန်ပါဗျာသဘောပါလားပါပါဗျာအဲ့တော့အခုရေလေးတစ်ခုကပစ္စည်းကဘုရားဖြစ်အောင်ပြင်လို့ပြင်လိုက်ကြပါပါပြင်ပါလေဗျာပြင်လိုက်ကြပါတော့ပြင်ပါလေဗျာသဘောပါလားပါပါဗျာကြည့်ဒါဖြင့်လေသမားတစ်ယောက်ပါဖြစ်သွားတော့ပါပါဗျာအဲပစ္စည်းကဘုရားဖြစ်တော်ပြီပစ္စည်းကဘုရားဖြစ်သွားတော့စနေနေ့ကရေချိုးတက်လာတယ်ဟာစနေနေ့လာပြန်ရလို့ဆိုတော့ဒီခုနရေချိုးတော့လဲစနေနေ့စနေနေ့နဲ့ငါကပြန်ပြန်မလို့တော့အဲ့ဒီရွာလေးအိမ်လေးသားမင်းသားတွေကငါနဲ့ဆိုင်တော့ဘဟုတ်တယ်နေအောင်တော့ဒီကောင်ပဲဘာဖြစ်တော့ဘလို့ဖြစ်တာလဲဘလို့မှမဟုတ်ဘူးမင်းတို့ကတောင်းပါပါလေနေ့လေကငါတို့လေလှုပ်ချရင်းနဲ့မင်းကြီးဟိုမင်းမသိပဲငါကိုတော့ကိုတော့ရေတော့နားတဲ့ချိန်မှာငါကိုတော့တော့ငယ်ရင်းအာဒါမပြီးသွားပြီဒါလည်းနေစားပြီဟိုမှာဆောင်းဆောင်းလို့ရှိရင်မကျတော့ကဟုတ်ဟုတ်အဲ့ဒီအာထုတို့ငါကြောက်မလို့ငါတရားအထုတ်တာအခုငါပစ္စေကဘုရားဖြစ်သွားပစ္စေကဘုရားဆိုတာအတိအချာပဲဆရာမမပါဘဲနဲ့ကိုပိုင်ညာနဲ့အရိယာဖြစ်သွားတယ်ဟုတ်ဟုတ်ပြီနော်အဲ့တော့ပစ္စေကဘောဓိဆိုရဲဘောဓိဉာဏ်ရသွားပြီငါပစ္စေကဘုရားဆိုတော့ကိုကတကယ်ကြီးလေသမားအာမင်းကြောက်ပြောနေပစ္စေကဘုရားမင်းလုံးမဟုတ်ဘူးလေဟုတ်တယ်လေရောင်လုံးကြီးနဲ့ဟိုကဟုတ်လားရောင်လုံးကြီးနဲ့တရားတပည့်ကြီးပခုံးပေါ်တင်ပြီးတော့ပစိုးချမ်းကြီးနဲ့ဆိုတော့ဟင်ဘယ်လိုပုံစံလုံးဘယ်လိုပုံစံလုံးလဲခေါင်းကကတော့နဲ့သင်္ကန်းပတ်ထားနဲ့တပည့်သင်္ကန်းနဲ့ဒါမှယဟန်လိုဒီမှမင်းပစ္စေကဘုရားဖြစ်မှာပေါ့ဟင်ဆိုပစ္စေကဘုရားကခေါင်းလေးလက်နဲ့တတ်ချကျချင်းဆန္ဒလက်လက်သေးကရုံးပုံဖြစ်သွားတယ်သင်္ကန်းဝတ်ပြီးသားသပိတ်လွယ်ပြီးသားပုံဖြစ်သွားတယ်ဒါပစ္စေကဘုရားတို့ရဲ့လမ်းစဉ်နော်အဲ့တော့မှဟ
โอ้ที่ที่ล่าสุดว่าแล้วชิวๆที่กว่าแต่ไงดีกรรมกรรมที่ฮะเจ้าเสียเอามาเลยกรรมวิจารณ์ดีดีดีอย่างนี้จีสวาลอาคุดูบุเป็นไงบ้างกว่าสุดที่ว่ากรรมงานนี่เจ้าพ่อเป็นนันทมูลัยมุจจาเออเยอะก็โคตรเอากันทุกคนเลยมาพี่อะลูกก็ดูสมมาโอ้โหสมมาพี่อะที่ที่ลีเวอาคุดูฮันเน่ลีเวลูกมาทีแม่นี่ อยู่เดิมอยู่เดิมอยู่เดิมพี่อะไรเขาเรียกว่าจูซาบุตรอะไรมาลูกว่าจูซาบุตรเนี่ยนั่นมันนี่นั่นมันนี่พวกกูว่าเป็นพวกกูเลยสุดแต่จุดเดียวมาเดียวจุดเดียวมาแล้วนั่นที่จูซาพ่อเจ้าว่าเลยฉันอะไรแต่จุดแล้วตอนจุดจะเสียยังเราเงินมันจะกู้ลงนี้เนี่ยทุกคนเงินนี้เนี่ยกู้ลงยังไงเนี่ยเราก็มาเดียวกู้ยังอาการเสียเดียวกันตู้ยังจะมีไม่ยากกูขอพี่เราจะเสียยังไงนะไม่เสียไปเอง พี่ก็ลงมาลงอันนี้จะดีไม่ยากอ่ะตู้จะไปยังจะดีไม่ยากอ่ะยกเสียงอ่ะลงที่สูงช่อมอนล่างไปเลยไม่กันเลยที่นี่หรอที่จะเจอพี่แบบนี้ทำไมจ้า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 ทำไมจ
ပြီးတော့မှသူသတိရတယ်။အကျိုးဆိုတာသူ့မှာမရဘူးပေါ့ပါလေ။မှန်ပါတယ်ဗျာ။နော်။အခုသူတို့ဘာမရဘူးစိတ်ခဲရတယ်သွားပြီးပြစ်မှားပြီ။ဟောနာနေတော့ဆိုရတာ။စိတ်ခဲရတယ်ပြစ်မှားလာပဲ။တရားဆွဲလို့တော့မရဘူး။အပြစ်ဖြစ်သလား။ဖြစ်တာပါဗျာ။ဟမ်ဖြစ်တာပါဗျာ။ဖြစ်တာပေါ့။ဟောပါအပြင်းမှတရားဆွဲမရပါနဲ့အာဟုဆိုတော့ဖြစ်ပါလေခင်ဗျာအဲဒီတို့တရားဆွဲတရားမှန်တာမှမဟုတ်ဘဲနဲ့အမှန်ကအာဟုဆိုဖြစ်နေတာအမှန်မှန်ပါဗျာအဲယုံကြောင်းမှန်နဲ့အာဟုဆိုကြောင်းမှန်ပါဗျာယုံပဒဏ်လေးကိုပြီးတာပေါ့မှန်ပါဗျာဘောဘာသနာမှန်ပါဗျာပဒဏ်နဲ့မှမရဘူးလို့ဟိုကြီးတဲ့ကောင်နဲ့ချလိုက်ပြီးသွားရောရှင်းတယ်နော်ရှင်းပါတယ်အခုကျတော့အဲဒီယုံကြောင်းရတာလားအာဟုဆိုကြောင်းရတာအာဟုဆိုကြောင်းဒီလိုတော့အာဟုဆိုမကြောင်းဘူးယုံကြောင်းတယ်လို့ခဲ့တယ်ရှင်းလားရှင်းပါပါအဲ့တော့ကကြွေကြီးကစဉ်းစားလိုက်တယ်ချက်ချင်းပြေလို့ပြန်အာတထေးကြီးကကြွေကြီးမြုပ်မြက်နှခုံးကြီးဟုတ်ကဲ့လားမှန်ပါဗျာဒီလိုဆိုတော့မြုပ်မြက်နှခုံးကြီးလူကြီးလူကောင်းဆိုပြီးအားလုံးကမြုပ်ပြီးမြုပ်ဖန်မြုပ်ပြီးမြုပ်ဖန်နဲ့ငါစိတ်ထဲမှာမာရီကျန်းနေတယ်မကောင်းပါဘူးမကောင်းဘူးအားကိုးလို့မြုပ်ရတဲ့အချိန်ကြီးကျန်းနေတယ်ဘယ်နဲ့မိဘအရာမှမဟုတ်တော့ဘူးမှန်ပါဗျာရှင်းပြန်ပါဦးတာမဘုံမှာကြောက်ရကောင်းလားသူရသာကပူဇော်ပိုးပွယ်နေတဲ့ပုဂ္ဂိုလ်ကြီးကရုပ်ရည်နဲ့အကြံကြံလိုက်မဖြစ်ရှိဘူးဆိုဖြတ်ဆိုတခါကသူ့ကိုယ်သူသတိထားပြိတ်အုပ်ပြီးတော့ဝိပဿနာနှလုံးသွင်းလိုက်နှလုံးသွင်းလိုက်တော့သူများမယားချမ်းတဲ့စိတ်ကလေးကဖြစ်ပြဲရူရယ်နာမဲ့ပေါ်များဟုတ်ကဲ့လားအဲ့တော့စိတ်ကလေးနှလုံးသွင်းလိုက်တော့ရှင်သာဖြစ်ပြဲအဲ့တော့ဖြစ်ပြဲနဲ့မဲ့နဲ့ကြိုက်ပြီးအဲ့ဒါနဲ့ဖြစ်ပြဲမဟုတ်ဖြစ်ပြဲမင်းဖြစ်ပြဲမဟုတ်ဖြစ်ပြဲဆုံးပြီးတော့လိမ့်မဲ့လေးကိုကြာပြီးသူလည်းဖြစ်စိတ်ရမှုတာဖြစ်ဖြစ်တော့လေရှင်းပါဘုရားပါဘုရားအဲ့တော့ခုနကလောကအလုံးမှာတော့စိတ်ခဲရချမ်းသာသူတစ်ပါးသိတာမသိပါဘူးဘာလို့လဲတရားဆွဲလို့ရလားမရပါဘူးအဖြစ်ဖြစ်လားမဖြစ်ဘူးအပြင်းမှလောကအလုံးမှာတော့မဖြစ်ဘူးဒါပေမဲ့ဓမ္မအလုံးရတော့ဖြစ်ပါတယ်ဘုရားအဲ့တော့ကိုယ်ဖြစ်ဖို့ဘယ်သူသိဖို့လဲကိုယ်ဖြစ်လို့ဘုရားအဲ့တော့ဘုရား600မှာအဖြစ်လားကိုယ်တိုင်ကိုယ်တိုင်သိရတယ်သိရမှာကိုယ်ကိုယ်တိုင်သိမှာအပြစ်ကိုကိုယ်တိုင်သိမှာအမှန်ဟုတ်ပြီနော်သူများ၆ပြားမှသိရတယ်ဆိုတာလူများမှန်ပါပါရှင်းလားရှင်းပါတယ်အဲ့ဒါကတော့ကောင်းကြီးရဲ့ခါတဲ့သူစိတ်ကိုမှားတော့လိုက်တာသိရတယ်အဲ့ဒီအမှန်ကိုအော်ယုံရတယ်ကွာအလုံးအောက်တန်းကြရတယ်ကွာသူတော်ကမြို့မိမြို့ဖတ်တယ်တခါလဲမြို့မြို့အတန်တန်လေးစားနေတဲ့ပုဂ္ဂိုလ်ကြီးကမဖွဲ့မညာချန်နေလိုက်လေဆိုရှက်ပြီးတော့ကြောက်ပြီးတော့ဟုတ်ပြီနော်အဲ့တော့စိတ်ရဲ့ပြမတဲ့ကာမိတုမိစ္ဆာသာရကလည်းစိတ်ရဲ့ပြမတဲ့ကာမိတုမိစ္ဆာသာရကထိုက်မထိုက်ထိုက်ပါဘူးထိုက်ပါပြီအဲ့တော့အဲ့ဒီအဖြစ်ကိုကြောက်တာနဲ့တရားအားထုတ်လိုက်တာဘာဖြစ်သွားလဲဖြစ်ပါပါဘုရားဟင်းသူကလည်းအဲ့ဒီနေရာတွေပဲသူ့ကောင်းကိုလက်လက်သားယဟန်အဆွေနဲ့ကောင်းဝင်ရန်ကနေတရားဟောကြွသွားပြီးနန်းလုံးလိုက်လို့ပါပါဗျာတတိယတယောက်တတိယတယောက်ကသာဖနေအောင်တဲ့
ตาบ้านเนี่ยพยาวไว้ตัวเนี่ยเนี่ยเปลี่ยนแล้วแล้วมาอยู่อ่ะตัวอุตุโหลเนี่ยไอ้ตัวเพิ่นมาตะโกนี่จะโกนี่สิไอ้ตะโกนี่เนี่ยพามีอยู่ส่วนเองตาบ้านเนี่ยพามีอภิอุพันธ์ได้ตาอุเปลี่ยนแล้วเนี่ยปะสันอยู่ปะสันเนี่ยเปลี่ยนแล้วอยู่อ่ะตัวตองตะหลอกไปอ่ะเนาะเออเสียได้เว้ยมีทางเนี่ยเสียอุพันธ์ได้ตะเว้ยอุตุหลายอยู่มาเสียอุเปลี่ยนแล้วอยู่ทางเนี่ยดีโลမျိုးบ่ ဆိုတော့အဲ့လိုသတင်းကြားတော့သာမန်မြေဝါဒီကြောက်ဦးဆဲဝင်တော့မှာဆိုတော့တိုင်ရင်းသွားတယ်ကံသာမြေဒီကြေးရောက်ရင်မင်းနဲ့ကံနဲ့ဘာမှမတော်ဘူးလို့ပြောဟုတ်ပြီနော်သာမန်ဆိုတော့တို့ဘက်ရောက်နေမယ်ဟုတ်ကဲ့အခုတော့ဆိုပြီးတော့တော့ဦးဖြတ်တကူရီယာဖန်ဘယ်လိုလဲဘာတော်လို့ဆိုတော့တိတိကြီးနဲ့ကျွန်တော်တို့နေရောဘာမှမတော်ပါဘူးတိတ်နေလို့တော်တော်တော်တော့နော်တကူရီယာတော့လွတ်သွားပါဘူးလွတ်သွားပါ
သူကစဉ်းစားတာဒါတွေကသူကစဉ်းစားပါဘုရား၄လုံးကသာဖန်လေရောက်ဟုတ်နော်အဖေရတဲ့လေရဲ့သာဖန်ဒါနဲ့အခုစဉ်းစားရတာသာဖန်လာပါဘုရားဟောလောကကြီးရောက်ပြတော့တယ်သာဖန်အရင်ငါအဖေအရင်သိတယ်ရဲ့သားနဲ့သိသူကြီးနဲ့ဘာမှမတော်ဘူးလို့ပြောခဲ့တယ်ငါဘုရားဝါနာကျူးလို့အဖေကိုအဖေမသိရတဲ့အဖေမဟုတ်ဘူးလို့ပြောခဲ့ရပါတယ်။ရှင်းတယ်နော်။ရှင်းပါပြီ။ကုသိုလ်လားကုသိုလ်။အကုသိုလ်ပါဗျာ။ငါ့လောက်အောက်တန်းကျတယ်လို့မရှိပါဘူး။မရှိတော့ဘူး။ဟဲ့။ကြောက်စရာကောင်းလိုက်တာလောကကြီး။အဲ့တော့အကုသိုလ်တွေဟာဒီလူလောကထဲမှာနေရင်ခါမနဲ့လာပြီးတော့ဟိုလိုသိဒီလိုသိသိနေကြပါလား။အပြည့်များတဲ့လောကဟုတ်ပြီနော်။ဆင်းရဲတဲ့လောကအောက်တန်းကြရဲ့လောကဆိုပြီးတံဝေကညာပြီးတော့အဆက်ကလေးတရားနှလုံးသွင်းလိုက်ဟုတ်ကလားဟုတ်ပါဘူးအဲသူလည်းလေးမဲ့လေးကိုရပြီးတော့ဗာဖြစ်သွားတာဖြစ်သွားတာဖြစ်သွားဘုရားဖြစ်သွားတာဟုတ်ကလားဟုတ်ပါဘူးမလုံးမိရဲ့ဖြစ်လေးမိရဲ့ဖြစ်မလုံးမိရဲ့ဖြစ်လေးမိရဲ့ဖြစ်ပါဗျာအဲအကုသိုလ်လေးနည်းနည်းလေးပဲဆိုပြီးတော့အထင်သေးလို့တော့ရပါဘူးဗျာဒါပေမဲ့အဲ့ဒီအကုသိုလ်ကိုအသုံးချပြီးတော့တာဝန်ကတရားနဲ့လွတ်မြောက်အောင်လုပ်လို့ရောမရဘူး။ဟုတ်ပါပါဘုရား။ဒါပေမဲ့အသိဉာဏ်ရှိတဲ့လူဆိုရင်အကျိုးရှိအောင်လုပ်ရမယ်ဘုရား။ဘဝနောင်နောင်။ဘောင်းဖြစ်ပါဘူး။အခုလွတ်မြောက်ခြင်းတရားတော်ဘုရား။ဟုတ်ပါပါဘုရား။ဘာဆောင်လဲလို့တရားဆောင်ပါဘုရား။ဘောပါလား။ဟုတ်ပါ။ဘုရားတော်ကဘာအကုလား။တရားဘုရားအကုလား။တရားအကုလို့တရားနဲ့ညီတော်သူ့ကိုယ်သူပြန်မဖြစ်သေးဘူးလား။ဖြစ်ပါပါဖြစ်တယ်ပြောဦးလားဖြစ်ပါပါသူကြီးရောမပူဆောင်းလားပူဆောင်းပါပါပူဆောင်းတော့သူမြောက်မှုကိုရနိုင်ပါလားရပါပါနောက်ကိုကြည့်စီကဗုဒ္ဓဘာသာနဲ့သာပြန်လို့တော့မဟုတ်တော့ဘူးကျွန်တော်ကအဖေနဲ့ပြန်ပြန်မလို့တော့ဘူးနော်အဲ့တော့ကျွန်တော်အပြစ်ကိုသိခံပါဖခင်မှန်သိရတဲ့နဲ့ဖခင်မဟုတ်ဘူးလို့လည်းပြောခဲ့တာဟာမဟုတ်ဘူးလေကွာမင်းနဲ့ညာနဲ့သဘောတူတာမဟုတ်ပါဘူးကျုပ်ဟာခမည်းနဲ့ပြန်ပြန်မလို့တော့ဘူးဘာဖြစ်တော့လဲပြန်ပြန်ပါဘုရားဘုရားဘုရားကောင်းလက်ကလေးနဲ့သာယဟန်သူပြောတရားဟောပြီးတော့သူလည်းနန္ဒမူလိုက်ကြွားသွားတော့နောက်တစ်ယောက်ကတကြီးစီလာတော့ပြောပါဘာတကြီးပါဗျာဘာတကြီးကြီးရောက်တရားနဲ့ညောစွာနေတတ်တယ်ငါတို့ကတော့မှန်မှန်ကန်ကန်အုပ်ချုပ်မှသူများလုံးဘူးဘူးကွာဆိုတကြီးဖြစ်လာအဲ့တော့တကြီးဖြစ်ပြီဆိုတာနဲ့ရွာထဲကိုချင်းချောင်းမောင်းဖောက်လိုက်တယ်ရွာသူရွာသားအလုံးဘယ်သူမှဘယ်သတ္တဝါကိုမှမတိုက်ဟုတ်လားပါဗျာ။ဒီငယ်ချက်ဝက်ကျွဲ့နွားဘာကောင်းမလဲ။တရားဆိုပြီးတော့ပါဏာတိပါတာကိုတားမြစ်တဲ့အမေထုတ်လိုက်ထုတ်လိုက်ရောရောအလုံးလိုက်လာစီပေါ်ဒီလိုက်လာတဲ့သူပါဏာတိမညာနဲ့မပြောထား။ဒီရောသားတွေကလည်းလိုက်လာတယ်ဒါပေမဲ့တည့်ရကြတော့ရောသူကြီးကိုသာပြီးတော့ရောသူရောသားတွေကကောက်ပဲစင်ညာထွက်တော့အခွန်ဆောင်ရင်းနဲ့ဘာပြောလို့ဆိုတော့ရောသူကြီးရဲ့ခမားအမေကတော့ဟုတ်တယ်တဲ့ကျုပ်တို့ကအခုဒီရာသီဆိုရင်တဲ့နတ်တင်ရတော့မှာတဲ့ဘာလို့မလဲ။ရတရားပါ။အဲ့တော့ရိုးရာနတ်ကိုတင်ရမယ်တဲ့။အဲ့တော့ရစ်ပူစော်ပဲလုပ်ရင်သမင်းလေးယုံလေးချက်ပြီးသတ်ပြီးတော့တင်ရမှာဘယ်လိုလုပ်မလဲ။ဆိုတော့ကြောင်ကြည့်ရတယ်အချက်ရဲ့ရိုးရာဆိုတော့ဟုတ်ပါလား။ဟုတ်ပါပါ။ဒါလေရိုးရာရိုးရာဆိုတော့ကိုကြီးကျော်မှန်ရဲ့အရက်တော်ဆက်ရမှာ။ဟုတ်ပါလား။မှန်ပါဗျာ။ကုသလားကုသ။အကုသပါဗျာ။အရက်ကမလူကောင်းဘူး။အဲ့ငါကျုံမကလို့ပါကောင်းဖြစ်နေဖြစ်နေဒီရလာတော့ပန်းလာရဲ့လို့ဟုတ်တယ်သူရှင်းလားရှင်းပါပါဘုရားအဲ့တော့
Not the Yama, the Gia, do we want? A Yana, the Yokinio, a Yasa now, like you all. เออพี่ว่าลงมาพักแมวก็ชงกันดีรู้ล่ะดีรู้เว้ยโจรนั่นก็เป็นอย่างไม่รู้ลงเว้ยโจรนั่งกันข้างโอ้ไม่เนาะตัวตัวจี้อะมาตั้งสาวแกไม่รู้ลงดีจ้าสุดเลยไอ้ที่ผู้ตัวเรียกโจรลูกจ้างว่าคนอยู่เลยคนอยู่เลยพี่เนาะไอ้ที่ตัวจี้อะไอ้ตัวเรียกว่าวันนี้ที่จะหาจะเอาไว้จะเอาสวยแล้วตั้งไล่แค่ไล่กองนี้มีอายุที่สิบมาตีละ เนี่ยเราตัดวารีเลยสิจีเจสิมุมาเชื่อปุ๊บละใช่ไหมเนาะนั่นแสดงดูดีกว่าอาเปียเชื่อไหมเจ้าผู้ดูเชื่อละอาผู้ดูเชื่อละนั่นเองมุ่งไปตัดตาพยายามเองมุ่งไปตัดตาบรูดเองมุ่งตัดตาตั้งไปช่วยเนาะอาผู้ดูเชื่อละจีนั่นละเออโอ้งาหัวจ้องผู้ดูเนาะงาเนาะคนมาผิวหัวสุดเลยปีเลยเนาะตัวเราอันนี้ละชนะจะมีงาเชื่อมาสู้ละ ก้าวเงินดูดีจ้าเลยแค่เดียวเนาะก้าวเงินดูดีจ้าเลยก้าวเงินเราชนะจ้าเลยเนี่ยเจ้าปู่ใหญ่เนาะมาก้าวเงินดูจ้าเลยบาปยาลุมันมาเสนอดีเนาะบาปยาบ่บาปละบาปยาเนี่ยมาทำยาองค์กับบุตรตาบอดบาปเลยเออชนะจ้าเนี่ยเสียไปยามาสูบีรอดจะทำอะไรออกมาคนอยู่ไรจ้าอากูดูดีพี่กงยาบ่งาเจ้าบุตรตาตัวเรียนยาตัวเรียนยาตัวเรียนอากูดูพี่จ้าเลยอันนี้ล้อกะ เจ้าเสียกองมาจ้าแต่จีรัวอะไรลงเจ้าเสียกองมาแล้วสุดที่อะไรจะลงด้วยไรจ้าอาญาอาลุงอ่ะที่พี่รู้เจ้าเสียกองมาเนี่ยยามาเมียเลยลูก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 เสียกองมา
ုလို့ကိုကြောင်းလုံးလို့ငါတကြီးလည်းမဟုတ်တော့ဘူးတဲ့။ဟာတကြီးမရှိလို့ပဲဖြစ်မလဲ။ဟုတ်တာပေါ့သူတို့အလိုလိုက်ကြတော့မရှိလို့ပဲဖြစ်မလဲ။နော်။အလိုလိုက်အကျင့်ဆောင်တိုင်းကောင်းတယ်လည်းမထင်နဲ့ဟုတ်ခင်ဗျာ။သဘောပါလား။အလိုအမှားတရားတွေအကျင့်ဆောင်မှုရင်အကုန်အကျိုးရုပ်ပေါ့။မှန်ပါဗျာ။အဲ့တော့အဲ့ဒီမှာလည်းဘာဖြစ်ပုံလဲဆိုတော့တက်ကလေးနဲ့ကောင်းကရန်တာအသွင်နဲ့ပိစိကဗုဒ္ဓကကောင်းမြတ်တဲ့တရားဟောတယ်။ဒေါကီအလုတ်တွေကြောက်စရာကောင်းတယ်။ကာမဂုဏ်မှာကြောက်စရာကောင်းတယ်လေတဲ့။အဲ့တော့သူများအသက်သတ်တဲ့လူကအပြည့်အမတန်ကြီးတယ်။ဒါကြောင့်နောက်တော့ဆောင်းဆန်းနေအောင်ကြိုးစားကြဆိုပြီးသူလည်းပဲရောက်သွားတယ်။အဲ့တော့သူတို့အပြစ်တွေဟာအပေါ်ရန်ကရှိရင်ကြီးလေးတဲ့အပြစ်လို့ပြောစရာမရှိဘူးမရှိရတော့လည်းပဲကြောက်စရာကောင်းမကောင်းကောင်းပါရဲ့ခင်ဗျာသူတို့ကောင်းရဲ့အသိရဲ့ရှိရင်ကြောက်စရာကောင်းပါဘူးအဲ့တော့အသိဉာဏ်ရှိသူသူတို့ကောင်းမြင့်မြတ်သူတွေအနေနဲ့အနည်းငယ်များသောအာဟုသူစီပင်လေအလုံးကြောက်စရာကောင်းမကောင်းကောင်းပါရဲ့ခင်ဗျာပြီးအောင်တော့ပြောလိုက်တော့မယ်နံပါတ်5တကြီးနံပါတ်5လည်းတကြီးရဲ့နော်နောက်တော့အဲ့ဒီကာသီတဲရရွာကြီးတယောက်ကကျတော့သူကတကြီးဖြစ်လာပြီတက်လာပြီတကြီးဖြစ်ရပြီဆိုတာနဲ့သူကရွာလူရွာသားတွေသိဤသိရဲ့တောက်တုံးခြင်းမပြုရရောင်းချခြင်းမပြုရတခါတည်းအရဲ့ကြောညာလေးဖြုတ်အရဲ့ဆိုင်လေးပိတ်ပေါ်ဖြစ်နိုင်မှာဖြစ်နိုင်မှာလားဗျာဖြစ်နိုင်မှာအောင်မလားဖြစ်နိုင်ပါလေဗျာကျွန်တော်ဝင်ဝင်ရောက်ပုံရမှာရောရောတော့ပါလားပါပါဘုရားအဲ့ဒါသကြီးကတက်တက်ချင်းသေးသေးဆိုတာကုသိုလ်လားအကုသိုလ်အကုသိုလ်ပါဘုရားပြုတယ်မပြုတယ်မပြုတယ်ပါဘုရားအဲအဲ့တော့သကြီးကတခါလေးအမိတ်ထုတ်လိုက်တယ်အရင်ကနေရှိရတယ်ဒီနေရောင်းလားအရင်မတော့ဟုတ်ပြီနော်ပါပါဘုရားရောင်းရွာလာအားလုံးနေပါလေဒါမှမဟုတ်သူတို့လည်းကုနာလို့ပဲအချိန်ကျလာတော့မလုပ်ချင်ဘူးရစ်ပူတော်မယ်ပါရှင်ပြုလို့ရတယ်ရိုးရတာပူတော်မယ်ဆိုတော့ဒီပွဲကပူကြီးကြောက်ပါတယ်အမိကျွမ်းပါအမိကျမ်းပါတယ်အဲ့တော့မတိုက်လို့ဖြစ်ဘူးဟုတ်ကလားဟဲ့အဲ့တော့အရင်ပူတော်မယ်ဆိုတော့အားလုံးဝိုင်းပြီးတော့တောင်းဆိုတာနဲ့အများဌာနဆိုပြီးသတိရပါလို့လိုက်လိုက်ရောလိုက်ရလိုက်ရောပြီးတော့အဲ့ဒီနေ့သတိရအိမ်ပေါ်နေရချင်းနဲ့မူရကောင်းမှုယူရကောင်းယူသတိမိတ်နဲ့မတော့ရဆိုအောင်ထားတာကြတော့အကုန်လုံးတော့ရတယ်မူမူယူနဲ့ရန်ဖြစ်ကြထိုးကြဖုတ်ကြသေးရစိုးကြအကုသိုလ်တွေမပြုဘူးလားပြုပါရဲ့ဗျာပြောတော့ဒါကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာဘုသူ့အကြောင်းပြုလားဟုတ်ပါရဲ့ဒါတွေတကြီးနဲ့မဆိုင်ဘူးတော့သူတို့တောင်းတာပါပါဒါနဲ့သူတို့ကောင်းလားဟောငါမတော့ရဘူးကွာလို့အမိတ်ပြေးလိုက်ရရသားအခုတော့ငါဆန္ဒပြမှာစိုးတာနဲ့
သဘောပါလားပါပါဗျာအဲ့တော့အာဟုလို့ဖြစ်ပြီဆိုပြီးတော့တန်ဝင်ရမရဘူးလားရပါတယ်ဗျာရတော့တရားနဲ့သိရအောင်လောကကြီးဟာဓမ္မနဲ့နေဖို့အမတန်ချိန်ရင်ဟုတ်တယ်နော်ဟုတ်ပါတယ်ဗျာအဲ့တော့အာဓမ္မနဲ့နာဝအယုံကာမဂုဏ်ဈာထဲမှာရှင်းလေသိမနေရဘူးလားမရပါဘူးဗျာကာမဂုဏ်လုတ်တယ်လုတ်ကြတဲ့အခါကုသိုလ်နဲ့အကုသိုလ်ဘယ်တည်းများလဲအကုသိုလ်ဗျာအကုသိုလ်လုတ်တာများပါလားဆိုပြီးတော့တာဝန်ကရရပြီးတရားအားထုတ်လိုက်တာသူလည်းသိစေပါဘူးဗျာအဲ့တော့ဒီ၅ရောက်သောပုဂ္ဂိုလ်တွေအားကြီးမားသောအဖြစ်ဒီလားမပြောပါတော့တဲ့မပြောပါတော့ပါဘူးဗျာသို့တော့မပြောပါတော့တဲ့အဖြစ်ဆိုပေမဲ့ကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအကုသိုလ်ကိုအကုသိုလ်လို့သိပြီးတော့ကြောက်တယ်မကြောက်ဘူးကြောင်းပါရဲ့ဗျာကြောင်းနေကြောင်းနေကြောင်းပါရဲ့ဗျာဒါကြောင့်ပြောဆိုပြောတာသဘာဝပါပတ်တာအကရဏအမကောင်းမှုမန္တမများမလုံးကနေမပြောဘူးလားပြောပါရဲ့မကောင်းမှုဆိုအလင်းငယ်များသောအကုသိုလ်မှတို့မှပြုရန်ရှိပါဘူးအဲ့တော့အခုဒီပုဂ္ဂိုလ်တွေဟာဘာနဲ့ဆောင်သွားကြလဲတရားနဲ့ဆောင်သွားတာအဲ့တော့တရားနဲ့ဆောင်တဲ့အတွက်လွတ်မြောက်ဖို့မရဘူးလားရပါတယ်ဗျာဒါကြောင့်ပြောဆိုပြောတာဒီတရားကိုခေါ်တယ်စသားလို့အဲ့ဒီတကြီးလုံနေတဲ့ပုဂ္ဂိုလ်တစ်ထင်းလုံနေတဲ့ပုဂ္ဂိုလ်ဒေသမားတွေဆောင်မှဘာနဲ့လျော်အောင်ဖြစ်သွားလဲ။ဘုရားရှင်ပါဘုရား။ဒီတော့ယဟန်ဖြစ်တဲ့ငါသားတော်တွေနေတာကာမဝိတ္တကိုလက်ခံထားကြရအောင်။ရှိပါဘုရား။ရှိဘူးဆိုပြီးတရားဟောတော့မှနော်တရားကတော့ဘာမသိမေးစီဆက်အောင်မှဒီလောက်ပြောချင်ရတော့နော်သူတို့၅ယောက်ပြစ်စီကဗုဒ္ဓံ၅ပါးဘာမသိဆုံးကကြောဘာမသိမေးနဲ့တွေ့တရားဟောမင်းမှချက်ကန်းဝင်နော်မင်းမှတောထွက်သွားတော့မင်းကတော့ဘုရားအလောင်းဘုအဲ့တော့အခုပြောချင်တာကအကုသိုလ်ကလည်းလည်းလေးလေးဆိုပြီးမထင်မဲ့နေပြုလို့တော့မရပါဘူးဗျာ။အဲ့တော့လို့သူတို့ကဘုသူ့ရဲ့သာဝကလေးရပါပါဗျာ။ဘုရားရဲ့အမေသာသာဝကလေးဟုတ်ဘူးလား။ဟုတ်ပါပါဗျာ။မြတ်စွာဘုရားသာသနာနဲ့တွေ့တွေ့တွေ့ပါလေဗျာ။အဆုံးမလေးကျမ်းနာကိုရမရ။ရပါပါဗျာ။ကျမ်းနာကိုရပြီးတော့တရားတော်ကိုနားလည်နိုင်ကောင်းကောင်းရှိရှိရှိပါပါဗျာ။ရှိရင်သူတော်ကောင်းတို့ကယုံညံ့သူတွေအဖြစ်နဲ့ခီးဆက်ကြမလားမြင့်မြတ်သူဖြစ်အောင်မြင့်မြတ်သူဖြစ်အောင်ပါဗျာအလိုလိုဖြစ်လာမှလားအားထုတ်ယူမှရအားထုတ်မှာပါဗျာအခုတော့ဦးဇင်းတို့တော်တော်များများတာဝန်ပတရားရှိတယ်တရားပါဗျာတရားတော်ရှိတော်တော့ပါဗျာရှင်းသလားလေးဘယ်ဟာကုသိုလ်ဘယ်ဟာအကုသိုလ်ဘယ်ဟာကောင်းမှုဘယ်ဟာမကောင်းမှုဘယ်ဟာမှန်တယ်ဘယ်ဟာမှန်တယ်သိဖို့လိုရမလိုလားလိုပါပါဗျာသိပြီသိတယ်ဗျာသိတဲ့တရားတိုင်းသိတာပါဗျာရှင်းလဲချင်းဆောင်ပါဘုရားဘုရားဆောင်ထားလားဆောင်ပါပါဘုရားလုံးတဲ့လုပ်ကိုလုပ်ပြီးပြီးရောပြစ်ထားသလားဆင်းကျင်သလားဆင်းကျင်ပါဘုရားဆင်းကျင်တာဆောင်ထားတာမှန်ပါဒါကြောင့်ဒီနေ့အိယာဝယ်အိယာနာကိုကိုကိုစစ်စစ်ပါမှန်ပါပါဘုရားငါဒီနေ့တလေကုန်ကာယကဆင်းကျင်ရလားဝစီကဆင်းကျင်ရလားမနောကဆင်းကျင်ရလားအဖြစ်အနေရဲ့တွေ့တာနဲ့အဲ့ဒီအဖြစ်ပြေပြောင်းနိုင်ခြင်းကလုံးကလွတ်လပ်ပြောင်းနိုင်ခြင်းကလုံးကဝိပဿနာလုံးလုံးပါပါဘုရားရှင်းလားရှင်းပါရဲ့ဗျာကျူသာဝတ်သိမသိသိပါရဲ့ဗျာအချင်းချင်းမှားပြီးအချင်းချင်းဖြေနေရမှာလားအမှားနဲနိုင်ရက်နဲအောင်ကျူသာမှားနေရတာကျူသာပါဗျာပုရုဇဉ်တော့ဥပမာတော့ပုရုဇဉ်အမှားတော့ရှိတာပေါ့မှန်ပါဗျာဒါပုရုဇဉ်မှားပါပဲဆိုတာဒါစင်ကြီးပြေးဖို့လားသတိထားဖို့လားသတိထားဖို့ပါဗျာဒါကတော့ဒါစင်ကြီးအစင်းနဲ့လုပ်ပြီးပုရုဇဉ်နဲ့အမှားမှမကင်းတာလို့အဲ့တော့အမှားကင်းအောင်လုပ်ဖို့လိုအပ်မလိုလားလိုပါပါဗျာအဲ့တော့သို့သော်အားကိုးစရာတရားပါဗျာ။ဘုရားမှာတပါးအားကိုးစီရ။မရှိပါဘူးဗျာ။ကိုယ်ွယ်ကြရတော့ယရဏ။သုံးပါပါဗျာ။ဘုရားယရဏ။ဘုရားယရဏ။ဘုရားသုံးပါလုံးရဲ့အဓိကအားကိုးရ။တရားပါဗျာ။ဒီနက္ခလာ။တရားပါဗျာ။ဘုရားနဲ့သာနေနိုင်ရင်ဒုက္ခဝရက်မလားရှုံးမလား။ရက်ပါဗျာ။မနေနိုင်ရင်တော့ရှုံးပါဗျာ။အဲ့တော့စည်းစိမ်ကြီးရာလူတွေဂုံတရက်တွေကအဓိကလား။တရားဆောင်နိုင်ဖို့ရ။တရားပါဗျာ။ရှင်တော်ဘုရားကိုဘာနဲ့ပူတော့ဘုရားနဲ့ပူတော့ပါဗျာသတိချာဘုရားသာတိချာနဲ့ကြည့်ပါဘုရားကိုလို့ကြည့်ပါဩဘုရားဘုရားစီရောဝိပဿနာပွားရင်ယုံနာခန္ဓာကြီးရဲတော်တရားကမမြဲတော့တရားမမြဲတော့ဘုရားကိုပိုင်ရလားမပိုင်ပါဘူးဘုရားပိုင်ရခန္ဓာကိုယူကြည့်ဒီကာမဂုဏ်တွေပဲမောနေတာမှန်ရလားကာမဂုဏ်မမြဲသလားမမြဲပါဘူးဘုရားအာယုဆိုတာပြည့်စုံသွားတယ်လို့မရှိပါဘူးဘုရားဒီတော့မှယဟန်900ငါလဲသံဝေကတွေရပြီးတော့ဘုရားရှိတယ်ဘုရားနာဖြစ်ပါတယ်အဲ့တော့ယဟန်900ကလည်းပရိနိဗ္ဗာန်ဆံသွားပြီပြည့်စုံကြဘုရားငါးပါးလည်းပရိနိဗ္ဗာန်ဆံသွားပြီဘုသူကြံတော့တပည့်တော်တို့ကြံပါတယ်ဘုရားတို့လိုပဲကြံတယ်အဲ့တော့ဒီတရားဘုသူကြွယ်ခေါ်ခဲ့တာတပည့်တော်တို့ကြံပါဘုရားအားလုံးအနည်းငယ်များသောအဖြစ်ကိုပင်စင်ကျင်ပြီးတော့လွတ်မြောက်အောင်သုံးပါဘုရားဘောပါကလားဘာဖြစ်ဆုပ်ယုပ်သူတွေအဖြစ်လည်းပဲတင်းတင်းကြီးကြမလားတိုးတက်အောင်ကြိုးစားပါတိုးတက်အောင်ကြိုးစားပါဘုရားတိုးတက်တယ်တိုးတက်တယ်ဆိုတာယာတို့တွေစီးလေးလေးဂုံတွေကိုပြောတာလားဟုတ်ပါဘုရားဟာလေတရားပါဗျာတရားတိုးတက်အောင်မကြိုးစားနိုင်ရင်ဒီဘဝ
မြတ်မလားရှုံးရှုံးပါဗျာရှုံးမပေါ်အောင်တတိချဘုရားသာတိညာနေတိသန္တာဝနာပါအာမေနပါဗျာဒီလိုရပါဗျာဖြစ်ပြီးပြက်တာပါသစ္စာဘုရားသစ္စာပါဗျာကြည့်တဲ့ဉာဏ်ကဘုရားသစ္စာပါဗျာသီလကဘုရားသစ္စာပါဗျာနောက်ခန္ဓာမလာနာနဘုရားသစ္စာပါဗျာသစ္စာဘယ်နှချက်ကသစ္စာပါဗျာဒီကျေသစ္စာလက်ချက်တစ်နေနဲ့ခိုင်းပါလားလေသံဃာဝတ်တွင်းကလုတ်ကင်းနိုင်မှာဖြစ်တဲ့မိမလီအောင်မပေါ်ဆန်းသောတည်းမလျှော့သောသွေးလုံးကဝရိယကိုလက်ကန်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြဘူးဒီတန်ត្រာကကျွတ်လွတ်ဆွတ်မြောက်နိုင်အောင်တရားကိုဆောင်ပြီးတော့စူးစမ်းကြသို့လို့တိုက်တွန်းနေတဲ့ဒီညနားကြသို့